ဒီတော့ဗာလိပညာသင်္ခါ၃ရက်အကျင့်မြတ်ရှင်းကြံကြုတ်ကိုဗျာအထုတ်နေတဲ့ပုဂ္ဂိုလ်တွေမှာအပမဒခေါ်တဲ့တတိတရားအလုံးအရေးကြီးတဲ့အကြောင်းပြောခဲ့ပါတယ်နော်ဒီကံဒီမလေးကဖျားရှင်ဟောကြားပြတာဆုဆုံးပါတယ်တရားရေပေါ်တဲ့မမေ့မြောက်ခြင်းအမြဲတမ်းပွားများအထုတ်ခြင်းဆိုတဲ့အပမဒတရားလက်ခံထားပြီးတော့ရှင်းကြံကြုတ်ကိုဗျာအထုတ်တာကအကြောင်းတစ်ခုပေါ့နော်သဝကပါရမီဉာဏ်ရမှာအလိကရောဇသံတ္တတဆိုပြီးတော့ဟောကြားထားတဲ့အတိုင်းဖွင့်ဆိုထားတဲ့အတိုင်းအတိတ်လန္ဒရာစစ်သက်ကနိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းလို့ခေါ်ဆိုအပ်တဲ့သရဏမျိုးစီကောင်းဝိဇ္ဇာမျိုးစီကောင်းဒီကိုထူထောင်ခဲ့တာလည်းအကြောင်းတစ်ခုပေါ့နော်ဒီဆိုပါအကြောင်းအတိတ်အကြောင်းနှစ်ခုပေါင်းစပ်လိုက်တဲ့အချိန်ခါမှာဘုရားရှင်ရဲ့အဆုံးအမကိုယုံကြည်စွာလိမ့်နာခြင်းမမေ့မလျော့ခြင်းဆိုတဲ့ဒီအပမရတရားလက်ကင်သာပြီးကျင့်တဲ့အတွက်သောတပတိမညာဘုံညာကိုစိုက်ခဲ့တယ်နော်ဒါကြောင့်ဒီလိုသရကောင်းတို့ကကျင့်သွားတဲ့ထုံးတွေကိုအာယုံယူပြီးတော့မိမိတို့လည်းအပမရတရားလက်ကင်ခံနိုင်ကြပါစီလို့တိုင်တုံးပါတယ်နော်ကဲအပမရမင်္ဂလာပြီးတဲ့အခါကျတော့နောက်မင်္ဂလာမြတ်စွာဘုရားဆက်ဟောပြတယ်နော်ကာရောဇဏိဝတ္တောဇတံဒုတိသကတိညွတ်တာကာလီနာဓမ္မတဝနံဧတံမင်္ဂလမုဒ္ဓမာဘောဓိဝါပုတ္တတိလိုယိနှင့်မေလျောက်လာညဥဒဂရောနာတောယောကာရောဇအကျဉ်ယုသိသိယုသိတိုက်သောသူတို့ကိုယုသိသိယုသိတိုက်သောတရားတို့ကိုယုသိလိသာခြင်းသည်၎င်းယောနိဝတ္တောဇအကျဉ်စိတ်ကိုနှိမ်ချခြင်းသည်၎င်းယာတံဒုတိသအကျဉ်ရောင်ရဲလှည့်ခြင်းဒီ၎င်းယာကတိညုတ္တသအကျဉ်သူတ္ထုပြုအပ်ခုသည့်ကျေစုကိုအမှတ်ရခြင်းအတိအမှတ်ပြုနိုင်ခြင်းဒီ၎င်းကာလီနာသင်္တေလျောက်ပါသောအချိန်ခါကာလ၌ယံဓမ္မတဝနံသအကျဉ်တရားတော်ကိုနှယူခြင်းဒီ၎င်းအတ္တိရှိပေ၏ဧတံဤတရားငါးပါးအပေါင်းသည်ဥဒ္ဓမံမြင်များလားသတ္တမင်္ဂလာမင်္ဂလာမိပါပေ၏နောက်ထပ်ဂါထာတစ်ခုဖြင့်မြတ်စွာဘုရားမင်္ဂလာတရားငါးပါးဆက်ပြီးတော့ဟောပေးတယ်နော်ဂါရဝယုသိတိယုသိလိုက်တဲ့ပုဂ္ဂိုလ်တွေကိုယုသိလေးစားတယ်ဒီနေရာမှာအထက်ကရာဆရာတော်ကဘယ်လိုဖွင့်ထားလဲလို့မေးတော့ကာရောနမဂရုကာရပယောဂရဟေတုဗုဒ္ဓပိစိကဗုဒ္ဓတထကတသာဝကအာသရိယပိဇာယမတာဘိတုဇိဋ္ဌဘာတိကမကိနီအာတိတုယထာနုရူပနာဂရုကာရောဂရုကရဏတကာရဝတာကာရဝကာရဝဆိုတာကဘာလဲယုသိလေးစားတယ်ဆိုတာကဘာလဲလို့မေးတော့ဂရုကာရပယောဂရဟေတုအယုအတိအလေးမြတ်ပြုခြင်းဆိုတဲ့လုံးလပယောဂကိုပြုလို့ဖို့ရန်ထိုက်တန်နေတဲ့ဘုဒ္ဓပိသမ္မာသမ္ဗုဒ္ဓဘုရားရှင်ပိစိကဘုဒ္ဓဘုရားရှင်တထာဂတအမိရတော်မူသောဘုရားရှင်ရဲ့တပည့်သာဝကတွေမိမိတို့ရဲ့ဆရာသမားတွေဥပိ္ပဇေဆရာတွေအမိတို့အဖတို့အကိုတို့အမတို့အစရှိတဲ့မိကြီးမိတွေဘာကြီးဘာတွေဦးကြီးဦးလေးအစရှိတဲ့ယုသိနဲ့ယုသိတိုက်တဲ့ပုဂ္ဂိုလ်တွေအပေါ်၌ယုသိတင့်တယ်လျောက်ပတ်နေတဲ့ယုသိလေးသာခြင်းဆိုတဲ့အပြုမှုကိုပြုလုပ်ခြင်းကိုဂါရဝမင်္ဂလာလို့ခေါ်ပါတယ်။ဒီဂါရဝမင်္ဂလာတရားကလူရနတ်ရွာနိဗ္ဗာန်အစရှိတဲ့ကောင်းရာသူဂတိဘုံတွင်ကိုရောက်စေတတ်တဲ့အကြောင်းတရားဖြစ်ခြင်းကြောင့်ယုသိနဲ့ယုသိတိုက်တဲ့ပုဂ္ဂိုလ်တွေကိုယုသိလေးသာခြင်းကိုမင်္ဂလာဆိုပြီးတော့မြတ်စွာဘုရားဟောထားတယ်နော်။အဲ့တော့ဟောကြားထားတဲ့သုတ်တန်လေးတွေလည်းရှိပါတယ်နော်အထူးသဖြင့်ဆိုကြပါစို့သုလကမ္မဝိပင်ကသုတ်တန်ပဲဆိုကြစို့နော်မြတ်စွာဘုရားထိုသုတ်တန်မှာပဲလို့ဟောလဲဣဒ္ဓမန္နဝဣကိသောဣတိဝါပုရိသောဝါထထောဟောတိအတိမာနီအမိဝါဒိနဗန္နအမိဝါဒေတိပိစုခာတဗန္နပိစုထေတိအာတနာရဟတနာအာတနံဒိဋ္ဌိမေဃရဟတနာမေဃံဒိဋ္ဌိတဂါတဗ္ဗနာတဂရောတိဂရုကတဗ္ဗနာဂရုံဂရောတိမာနိတဗ္ဗနာမာနိတိပုဇေတဗ္ဗနာပုဇေတိမာနဝတဂရောသူဘလွလင်ဣဒ္ဓဤလောက၌ဧကိသော
أجودو إتيوا أميود ميدي دولاغو بريدو أميود دي دولاغو تاتو كتن دي مادو سيداشي كي حدي في أدي ماني ألون تونو دجادو ماما ناديا تيشاشي كي حدي في تغارو دوبا لولين دي لغاما أجودو أميود ميدي أجودو أميود داريها كتن دي ماني دي سيداشي ألون تونو دجوا ميمو ني ماما ناديا دي تيشاشي ني جاري شيلي جاي دو باكيلي أبي وادي نبان شكو دي شكو دي دي بوكو بنا أبي وادي دي شمكو بي بسو تاتا باكي او جو سو دي جو سو دي دي بوكو بولا بنا بسو تي دي كيو ما جو سو بي آدنا رحا دا نيا پي بي دي دي بوكو آلي بي آدنا نيا گو نا دي دي پي وي ما بي بي مغا رحا دا لن پي بي دي دي بوكو آلي بي مغا لن گو نا دي دي پي وي ما بي بي لقد اردت ان اكون مسؤوليه لن تكون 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 مسؤوليه ညီညာမှာကရှင်ခိုးတယ်ရှင်ခိုးတယ်ညေပုဂ္ဂိုလ်တွေကိုရှင်မခိုးဘူးဆိုတာကဘာပြောနေတာလဲလို့မြင်တယ်စိတ်တက်နေတာဆက်ထန်ခြင်းမှနေတယ်မိမိကိုယ်ကိုမိမိသိပြီးတော့အထင်ကြီးနေတယ်ကိုယ်ကိုယ်ကိုအလွန်အစင်အတန်းမြင်မှနေတယ်တတော်ကောင်းကြအုပ်လို့ယူဆပြီးတော့တစ်ဖက်ပုဂ္ဂိုလ်တွေကတော့အလွန်အစင်နေနေတယ်ယုံမှရင်သိကြကြည့်တယ်ပုဂ္ဂိုလ်တွေလို့ဒီလိုစိတ်ထဲမှာခြင်းနေတယ်အဲဒီလိ
ဘာဖြစ်လို့ရှင်မခုတ်တယ်ဘာဖြစ်လို့ခင်ဗျမကြိုးစိုးတယ်လို့ပြန်ပြီးစမ်းစစ်ကြည့်ကြအချိန်ခါမှာသူ့ဘိုင်ချင်းမှာပုံစံတစ်မျိုးဖြစ်တယ်ဘယ်လိုပုံစံလဲဒီပုံစံလေးကိုတော့တရေအိတ်နဲ့ပုံစံတစ်ချို့နေရာမှာဖော်ပြထားပါတယ်ကုကလကာတရာတို့လို့တရေမျိုးဆိုကြပါစို့နော်အထင်းမှာအတွင်းမှာရှိတဲ့ဘိုင်အတွင်းမှာရှိတဲ့တရေပေါ့ကိုင်ကြည့်လိုက်မယ်ဆိုလို့ရှိရင်နုညပြောပြောနေတာတော့မှန်တယ်ဒါပေမဲ့သူ့ကိုလေဖြစ်ပြီးလိုက်ပြီဆိုလို့ရှိရင်ဘာဖြစ်လာလဲဒီဖြစ်ဖြစ်ကျင်းမှသွားကျင်းမှလာတဲ့အချိန်ခါမှာပြောပြောနုညနေဆိုတဲ့အမှုအရာတွေရှိသေးလားမရှိတော့ဘူးအဲ့ဒီပုံစံလိုပဲခက်တံတင်းမာတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်မမနာကြီးတဲ့ပုဂ္ဂိုလ်ကပျော်ပျော်နှုတ်ညံ့တဲ့အသွင်ကိုမဆောင်ဘူးလေပြည့်နေတဲ့တင်းအိတ်ကြီးလိုခက်တံတင်းမာနေတဲ့အသွင်ကိုဆောင်နေတယ်ခက်တံတင်းမာနေခြင်းကြောင့်ရှင်ခိုးတဲ့ရှင်ခိုးတတ်တဲ့ပုဂ္ဂိုလ်ကသူကရှင်ခိုးဖို့ဝန်လင်းနေတယ်ခရီးဦးကျိုးဆိုတဲ့ကျိုးဆိုတတ်တဲ့ပုဂ္ဂိုလ်ကလည်းခရီးဦးကျိုးဆိုဖို့ရန်အတွက်စိတ်ထဲမှာမပါဘူးမာနကအထက်ခံနေတယ်သူ့ဘိတ်ထဲမှာမာနဆိုတဲ့ထွန်းထုံးကြီးမြူထားအာတနာရဟန္တနိယဖေပိသိဖေပိထေကျပုဂ္ဂိုလ်အားလည်းပဲအာတနာနိယကိုနာတိတိဖေ၍မပိပင်အာတနာတော်မှာစည်းကမ်းလေးတစ်ခုရှိပါတယ်နော်ဦးဇင်းတို့ယဟန်တော်များပါဆိုကြပါစို့ကျွာရင်းဆွမ်းစားစရာတွေနဲ့ပတ်သက်ပြီးမဆွာပြညာထားတာလေးပုံစံထုတ်ပြမယ်ရှင်ရခင်ယဉ်ကျေးမှုအရာပေါ်လေကျွာရင်းမှာတော့ပြီးဆုခံနေဆိုတော့မြတ်တာခြင်းလဲမြတ်တာလည်းမမြတ်တာတော့လည်းရှိခြင်းရှိတတ်မမြတ်တာသိဘူးဆိုလို့ရှိရင်မြတ်တာတဲ့နေရာမှာရလို့ရညာဆိုပြီးတော့ရှေ့ဆက်ပြီးဆုံးခံရတယ်။ဒုက္ခနာကတတော်လေးကြံကြောင်းသွားဆုံးခံလေးလေးတော့ညောင်းညာသွားပြီးဆိုကြပါစို့နော်။ဆုံးခံလေးပြည့်စုံပြီးဒီလိုဆိုရင်ကြောင်းပြန်ရမယ်ဆိုတဲ့ချုပ်ပုဂ္ဂိုလ်တွေမှာတတော်လေးဝေး။အဲခါကျတော့ဘာလို့ရတယ်လဲ။ဤဇာယဆုံးခံစရာဒီမှာဝင်ပြီးတော့ဆုံးစားရပါတယ်။ဒီဝါရင်းမှာအဲ့ဒီဆုံးခံစရာကလေးတွေတတော်ခမျိုးများရှိကြပါတယ်။အဲ့ဒီသုံးသပ်ရကနေစောင့်ပြီးတော့မိမိတို့တာအားသမျှစွမ်းအားကြီးသမျှလာပြီးလှူဒန်းနေတဲ့ပုံကိုယ်ရင်းလည်းများစွာရှိကြပါရဲ့။အဲ့ဒီသုံးသပ်ရမှာသုံးသပ်ပြီးထိုင်လိုက်ပြီးဆိုရင်မိမိကချိန်ပြီးထိုင်ရတယ်။ငါကဘယ်နှဝါရှိပြီးငါကအသက်ဘယ်လောက်ရှိပြီ။ငါတဲ့ဝါကြီးနေတဲ့ပုံကိုယ်ငါတဲ့အသက်ဒိဋ္ဌာကြီးနေတဲ့ပုံကိုယ်ရင်းဒီနေရာမှာဘယ်နှအပလောက်လာလာပြီးတော့ဆွမ်းဆန်းတတ်တယ်ဆိုတာအတိမှတ်ပြပါပါရဲ့။အဲ့ဒီလိုအတိမှတ်ပြပြီးတော့နေရာလေးတွေချန်ပြီးတော့ထိုင်ရတယ်။အဲဒီလိုထိုင်မှတော့လည်းပဲအကြောင်းမလှလို့မိမိရဲ့ဝါကြည့်နေတဲ့ပုဂ္ဂိုလ်တူကကျွတ်လာပြီဆိုရင်တော့ဆွန်းဆန်းနေတဲ့အခိုက်အတန့်ပဲဖြစ်ခြင်းဖြစ်ပါလေ။နေရာဖယ်ပြီးတဲ့အနေအထားဖြင့်ထမယ်အမှုရာပြရတယ်။
ကျွတ်လာတဲ့နောက်ထပ်ကျွတ်လာတဲ့ဝါကြီးပုဂ္ဂိုလ်ကဝါကြီးနေလို့ခိုးကထမ်းမဲ့အမှုရာပြခဲ့ရင်ဝါကြီးတဲ့ပုဂ္ဂိုလ်ကလည်းခွင့်ပေးတဲ့အနေအဖြင့်မထပါနဲ့ဆိုပြီးတော့လက်တားပြီးတော့တင့်တော်တဲ့တဏှာမှာဝင်ပြီးထိုင်ရပါတယ်။နေရာဖယ်ပေးတဲ့ဖယ်ပေးတဲ့ပုဂ္ဂိုလ်ကိုနေရာဖယ်ပြရပါတယ်။ဒီစဉ်ဝါလိုက်အတိုင်းနေရာဥဆွမ်းဥစွာမြတ်စွာဘုရားခွင့်ပြုထား
မတော်မူကြတဲ့ခေကြီးဝါကြီးတွေကိုဥစားပေးပြီးတော့နေရာဆိုတာခံရပါတယ်မိမိကဒီနေ့မှာပဲဘုန်းကြီးဖြစ်တယ်ဒီနေ့မှာပဲကိုရင်ဝတ်တယ်ဒီနေ့မှာပဲဒီလားဖြစ်ဝတ်တယ်ဟိုးခေါင်းဆုံးဖျားထိုင်တဲ့နေရာမှာကိုအတက်တန်းကျင်ဖြစ်ပါမလားမဖြစ်ပါဘူးဒါကြောင့်အာတနာရဟတနေရာပိတိပိတိုက်တဲ့ပုဂ္ဂိုလ်ဟာအာတနာနေရာကိုနတ်တိတိမပိတတ်ပေနေရာပိတိပိတိတဲ့ပုဂ္ဂိုလ်တွေကိုနေရာမပိဘူးကိုကခက်တီတီပဲနေနော်။အာတနာတော်မှာဒီလိုပုဂ္ဂိုလ်မျိုးတွေရှိရမလားလို့မေးရင်မရှိရဘူး။မြတ်စွာဘုရားမကြက်ဘူးမကြက်ပုံလေးနောက်ထပ်တတ်ပြောမယ်နော်။မေဃရဟန္တာလမ်းဖဲပိတိဖဲပိတိုက်တဲ့ပုဂ္ဂိုလ်ဟာနမကံလမ်းခီကိုနတ်တိတိမပိပေ။မိမိရဲ့အတက်ကုန်တိတ်ကအဖြစ်ဒီမှာတော်မူတဲ့ခြေကြီးဝါကြီးတွေကြွလာပြီးဆိုရင်လမ်းဖယ်ပြရလူပုဂ္ဂိုလ်ဘက်ကကြည့်ရင်လည်းဒီတိုင်းပေါ့ယဟန်တန်ဃာတော်များကြွလာပြီးဆိုရင်လမ်းဖယ်ပြရအတက်ကုန်တိတ်ကအဖြစ်ဒီမှာတော်မူတဲ့မိအရွယ်အဖအရွယ်တော့မဟုတ်မိရင်ဖခင်ဦးကြီးဦးလေးဘာကြီးဘာတွေအဆက်ရှိတဲ့ပုဂ္ဂိုလ်တွေလာပြီးဆိုရင်အရွယ်တဲ့အလေးများ group ပြုသောအဖြစ်လမ်းဖယ်ပြရပါတယ်လမ်းဖယ်ပြတဲ့ဖယ်ပြတဲ့ပုဂ္ဂိုလ်တွေကိုလမ်းဖယ်မပေးဘူးနော်တက္ကတပယုသိသိယုသိတိုက်တဲ့ပုဂ္ဂိုလ်ကနာတက္ကရောတိမယုသိဂရုကတပလိဇာသိလိဇာတိုက်တဲ့ပုဂ္ဂိုလ်လည်းပဲပုဂ္ဂိုလ်ကလည်းပဲနာဂရုကတော်တိလိဇာဖို့မပြုတ်ပေယုသိသိယုသိတိုက်တဲ့ပုဂ္ဂိုလ်လိဇာသိလိဇာတိုက်တဲ့ပုဂ္ဂိုလ်တွေလောကမှာရှိပါတယ်မိမိအဖြစ်သီလကောအဖြစ်သောလကောသမာဓိကောအဖြစ်သောလကောဉာဏ်ကောအဖြစ်သောလကောဒေဇင်ဝါဇင်အဖြစ်သောလကောမိမိတဲ့ဂုံသိက္ခာကြီးမားနေတဲ့သရကောတွေလောကမှာများစွာရှိပါတယ်လောကမှာငါလိုလိုသဘူမှာငါတယောက်ပဲရှိတယ်လို့မိမိကိုယ်ကိုမိမိအထင်ကြီးနေလို့ဖြစ်ပါမလားမဖြစ်ဘူးမိမိကိုယ်ကိုတယောက်တည်းသာလဲတော်ကောင်းလို့ထင်ပြီးတော့တခြားပုဂ္ဂိုလ်တွေကိုလျုံမှလို့ထင်နေတဲ့ဆိုရင်ထိုကဲ့သို့ထင်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမအကုသိုလ်တရားကြီးကနေ့စဉ်တိုးဝပြီမနေဘူးလားတိုးဝနေပြီနော်ဒါကြောင့်ယိုသေးသေးယိုသေးတိုက်တဲ့ပုဂ္ဂိုလ်ကိုယိုယိုသေးသေးအလစ်ယိုယိုသေးအယိုသေးပြုတ်ပြီးတော့နေထိုင်ရမယ်လေးစားတဲ့လေးစားတိုက်တဲ့ပုဂ္ဂိုလ်ကိုလည်းလေးစားပြီးတော့သာသနာတော်မှာနေထိုင်ရတယ်ဒါသာသနာတော်ရဲ့အစည်းအဝေးပဲဒါကြောင့်သက္ကတပံယုတိတိယုတိတိုက်တဲ့ပုဂ္ဂိုလ်ကိုသက္နသက္ကရောတိမယုတိဂရုကတပံလေးစားတဲ့လေးစားတိုက်တဲ့ပုဂ္ဂိုလ်ကိုလည်းဗေနာဂရုကရောတိလေးစားဖို့မပြုတ်ဘဲမဏိတပံမြတ်တို့တိမြတ်တို့တိုက်တဲ့ပုဂ္ဂိုလ်ကိုလည်းဗေနာမဏိတိမမြတ်တို့ပဲပုဇေတပံပုဇောတဲ့ပုဇောတိုက်တဲ့ပုဂ္ဂိုလ်ကိုလည်းဗေနာပုဇောတိမပုဇောပဲမြတ်တို့တွင်မြတ်တို့တိုက်တဲ့ပုဂ္ဂိုလ်တွေလောကမှာများစွာရှိကြပါရဲ့အဲဒီလိုပုဂ္ဂိုလ်တွေကိုလည်းပဲသူကဘယ်တော့မှမမြတ်လို့ဘူးဘူဇောတဲ့ပုဇောတိုက်တဲ့ပုဂ္ဂိုလ်တွေလောကမှာများစွာရှိကြပါရဲ့ဘူဇောတဲ့ပုဇောတိုက်တဲ့ပုဂ္ဂိုလ်ကိုလည်းဘယ်တော့မှမပူဇော်ဘူးစဉ်းစားကြည့်လားနော်သူရဲ့စိတ်နဲ့စိတ်ထားအဲဒီလိုစိတ်နဲ့စိတ်ထားရှိပြီးဒီလိုကိုယ်အမူအရာနှုတ်အမူအရာရှိနေတဲ့ပုဂ္ဂိုလ်တယောက်ဘာဖြစ်မလဲသောဒေနာကမေနအယွန်တမဒေနာအယွန်တမဒေနေနကာယတပိတာပရမရဏအပယဒုက္ခတေဝိနိပါဒနိရိယဥပပိစ္ဆတိသောထိုပုဂ္ဂိုလ်သည်အယွန်ဤသို့လင်တမဒေနာပြည့်ပြည့်စုံစုံဖြစ်ခြင်း၍ထအပ်သောတမအယွန်ဤသို့လင်တမဒေနိနာကောင်းသောဆောက်တည်၍ထအပ်သောဒေနာကမေနထိုအကုသိုလ်ကံကြောင့်ကာယတကုခန္ဓာဤဘေဒပြစီခြင်းကြောင့်ပရမရဏဇွလိပြည့်၍တည်လွန်သည်မှနောက်ကာလ၌အဘယံချမ်းသာဟု၍မြင့်ဝဲမြမရှိသောဒုက္ခတေဤမကောင်းမှုပြုသူသူစိတ်သမားတို့၏လာရောက်ရဖြစ်သောဝိနိပါဒံအလောအသာသန္ဒကင်းလျက်ပြိုပြဲပြိုကွဲပျက်စီးလျက်ကြောက်ရောက်ရဖြစ်သောနိရိယံငရဲ့သောဥပပိစ္စတိကြောက်ရောက်ရပေ၏ရှင်ကိုယ်တည်းရှင်ကိုယ်တိုက်တဲ့ပုဂ္ဂိုလ်ကိုရှင်မခိုးဘူးခယုကျိုးဆိုတဲ့ကျိုးဆိုတတ်တဲ့ပုဂ္ဂိုလ်ကိုခယုမကျိုးဆိုဘူးနေရာဖယ်ပိတဲ့ဖယ်ပိတဲ့ပုဂ္ဂိုလ်ကိုနေရာဖယ်မပေးဘူးလမ်းဖယ်ပိတဲ့ဖယ်ပိတဲ့ပုဂ္ဂိုလ်ကိုလမ်းဖယ်မပေးဘူးယုတိတဲ့ယုတိတိုက်တဲ့ပုဂ္ဂိုလ်ကိုမယုတိဘူးလေးစားတဲ့လေးစားတိုက်တဲ့ပုဂ္ဂိုလ်ကိုမလေးစားဘူးမြတ်လို့တဲ့မြတ်လို့တိုက်တဲ့ပုဂ္ဂိုလ်ကိုလည်းမမြတ်လို့ဘူးပူဇော်တဲ့ပူဇော်တိုက်တဲ့ပုဂ္ဂိုလ်ကိုလည်းမပူဇော်ဘူး
အဲ့ဒီလိုပုဂ္ဂိုလ်တယောက်ဒီလိုကောင်းကောင်းကြီးစောင့်တည်ပြီးတော့ပြည့်ပြည့်စုံစုံဖြစ်ကျင်ထားတဲ့အာဟုသောကံရှိနေတဲ့ဒီလိုပုဂ္ဂိုလ်တယောက်ဒီအာဟုသောကံကြောင့်ခန္ဓာကိုယ်ပြည့်စုံပြီးဒီမှာနောက်ကလနဲ့သုတိမြတ်ကျေးတေလုံးပြည့်ဒီမှာနောက်ကလနဲ့ဘယ်ရောက်လဲချမ်းသာဖို့ရဲ့မြင့်မြတ်မြတ်မရှိတဲ့မကောင်းမှုပြုလို့ဒုစရိုက်ဓမ္မတို့ရဲ့လမ်းရောက်ရနယ်ပယ်ဖြစ
င်းတွေ့ပါလျက်အဘေသန္တရာဝစီဒုက္ခကြီးမှထုတ်ဆောင်ကြင်တင်ပေးနိုင်တဲ့သွန်းအင်အပြည့်အဝရှိနေတဲ့တရားကောင်းတွေသန္တရာတော်မှာသင်္ချာရှိနေပါလျက်ဒီတရားတွေကိုမိမိကမြတ်လို့ဟုတ်မရှိဘူးသန္တရာတော်နဲ့တွေ့ပါလျက်အဘေငရဲကိုမိမိကရောက်ရှိသွားရပါတယ်ဆိုရင်မိမိအတွက်မနစ်နာဘူးလားနစ်နာတယ်ဒီနေရာလေးမှာနာမည်ကျော်ဖြစ်တဲ့အရှင်ဒိဗဒတ်တို့ရဲ့ဖခင်ရတ္တရာရုပ်ရဲ့ဖခင်ဖြစ်တဲ့သုဘဗုဒ္ဓကြည့်ပေါ့နော်။ညဇောဖျက်ကြွလာတဲ့အချိန်ကမှသူလမ်းဖယ်ပေးသလားမဖယ်ဘူးတက်တက်ကွက်တိုက်တာပဲ။အဲဒီလိုအရွက်တိုက်တဲ့ကွက်တိုက်တဲ့ပုဂ္ဂိုလ်တယောက်ဘာဖြစ်တယ်လဲ။မင်းသေးတဲ့အခါငရဲရောက်သွားငင်းမျိုးပြီးတော့ငရဲရောက်နော်။အဲဒီတော့ငရဲရောက်တဲ့အချိန်ကကျတော့ပြန်ပြီးဆန်းစစ်ကြည့်စမ်းပါ။ငါလုချင်တယ်ငါလုတယ်ငါကွက်တိုက်ချင်လို့ကွက်တိုက်တယ်ဘာဘလို့အရေးစက်ရမလဲဆိုတဲ့ဒီစိတ်ထားကဒီတတ္တဝါတို့ကိုငရဲရောက်အောင်ပို့ဆောင်ပေးနိုင်တဲ့စွမ်းအားတွေမရှိဘူးလားရှိနေတယ်ဒါကြောင့်သာသနာတော်မှာဒီလိုစိတ်ထားဖြင့်နေထိုင်ရမလားမနေထိုင်ရဘူးလားမနေထိုင်ရဘူးသာသနာတော်ကိုကြီးညိုလေးစားနေတဲ့ပုဂ္ဂိုလ်မှန်ခဲ့ရင်လေဒီလိုစိတ်ထားမျိုးရှိရမလားမရှိရဘူးလားမရှိရဘူးဒါကမြတ်စွာဘုရားရဲ့အဆုံးပါပဲနော်နောက်တစ်ခုအကယ်၍မြတ်ငရဲမရောက်ဘူးသားဘာဖြစ်မလဲနောစီကာယတာပိတံပရမရဏအပယဒုက္ခတေဝိနိပါတနိရိယဥပပိစတိသစီမနုဿတအာခင်းစတိယထယထပိစဆယတိနိသကုလိနောဟောတိကာယတကုခန္ဓဤပိတံပျက်စီခြင်းကြောင့်ပရမရဏသုတိမြတ်ွေသည်လွန်သည်မှနောက်ကလ၌အပယံချမ်းသာဟု၍မြုံမွေးမြမရှိသောဒုက္ခတိမကောင်းမှုမျိုးသူလူဆိုင်သမားတို့ဤလျောက်ရဖြစ်သောဝိနိပါတအလိုအပ်သောသန္ဓကင်းလှည့်ပြုဖျက်ပြုခွဲပျက်စီးလျက်ကြရောရာဖြစ်သောနိရိယငရဲ့သို့နောစေဥပပိစတိအကရွေမြမကရောက်ခဲ့ရသည့်ဖြစ်ညာံဒေဝီငရဲ့မရောက်ဘူးဆိုရင်ဘာဖြစ်မလဲမနုတတံလူဤအဖြစ်သောသစေအကိစ္စတိအကရွေမြဆက်ရောက်လာခဲ့သည့်ဖြစ်ညာံဒေဝီနောက်အကြောင်းအဖြစ်သောဒီအကုသိုလ်ကံတွေကငရဲ့မပို့လို့နော်လူကြီးလူလောကရောက်ရှိခဲ့နိုင်ဆိုရင်ဘာဖြစ်မလဲယတယတအချင်းချင်းအမျိုးနွယ်၌ပရိပစ္ဆာတယတိပရိသန္တိအဖြစ်ဖြစ်ပေါ်တည်နေရပေ၏တတတတထိုထိုအမျိုးအနွယ်၌နိစ္စကုလိနောယုံညာနှင့်အမျိုးအနွယ်ရှိတဲ့ပုဂ္ဂိုလ်သည်ဟောဒီဖြစ်ရတတ်ပေ၏စဉ်းစားကြည့်ပေါ့နော်ခုနကရှင်ခိုးတဲ့ရှင်ခိုးတဲ့ပုဂ္ဂိုလ်ကိုမိမိကရှင်မခိုးဘူးခယူကြိုးစိုးတဲ့ကြိုးစိုးတဲ့ပုဂ္ဂိုလ်လည်းခယူမကြိုးစိုးဘူးနိယဖယ်ပေးတယ်ဖယ်ပေးတဲ့ပုဂ္ဂိုလ်ကလည်းနိယဖယ်မပေးဘူးလမ်းဖယ်ပေးတယ်ဖယ်ပေးတဲ့ပုဂ္ဂိုလ်ကလည်းလမ်းဖယ်မပေးဘူးယူသေးတဲ့ယူသေးတဲ့ပုဂ္ဂိုလ်ကလည်းမယူသေးဘူးလေးစားတဲ့လေးစားတဲ့ပုဂ္ဂိုလ်ကလည်းမလေးစားဘူးမြတ်လို့တဲ့မြတ်လို့တဲ့ပုဂ္ဂိုလ်ကလည်းမမြတ်လို့ဘူးပူဇော်တဲ့ပူဇော်တဲ့ပုဂ္ဂိုလ်ကလည်းမပူဇော်ဘူးအဲ့ဒီစိတ်ထန်ရှိနေတဲ့ပုဂ္ဂိုလ်ကတစ်ဖက်သားအပေါ်မှာသူကဘယ်လိုမြင်နေလဲမိမိရဲ့ယုံညံ့တဲ့ပုဂ္ဂိုလ်လို့တစ်ဖက်ကနိကုတ်ထားတဲ့တစ်ဖက်ကအထင်သေးနေတဲ့စိတ်ထားမရှိဘူးလားတစ်ဖက်ကယုံညံ့တဲ့ပုဂ္ဂိုလ်အဖြစ်သတ်မှတ်ချက်ထားတာမိမိကသာလျှင်သာလွန်မြင့်မြတ်နေတဲ့တကယ့်သူတော်ရှင်ကြီးတူဖြစ်တယ်လို့ပုဂ္ဂိုလ်ကမြှောက်ထားတယ်တစ်ဖက်ပုဂ္ဂိုလ်တွေကယုံညံ့တဲ့ပုဂ္ဂိုလ်တွေအရာမှထားတာအဲဒီစိတ်ထားကိုကြည့်ပေါ့နော်တစ်ဖက်ပုဂ္ဂိုလ်ကယုံညံ့တဲ့အရာမှစိတ်ထမ်းပြီးတော့ဒီအကုသိုလ်တရားတွေကိုမွေးမြူရေးလုပ်ခဲ့တဲ့အတွက်ဒီပုဂ္ဂိုလ်သည်လူမျိုးလူလောကမှာအကြွေလူဖြစ်ခဲ့ရင်အမျိုးယုံညံ့တဲ့အမျိုးအမှန်မှသာလာပြီးလူဖြစ်ရတယ်စဉ်းစားကြည့်ပေါ့ဒီစိတ်ထားမျိုးရှိတယ်လားမရှိနိုင်ပါဘူးဦးဇင်းတို့သာသနာတော်ကမစဉ်ပင်ကြုံသမတအုပ်ဖြစ်နေတဲ့အရှင်သူဏိဒရလို့မထေတူကိုတော့လည်းပဲအရဒမအရဒဖို့အထိယဉ်ကျေးနေတဲ့စိတ်ဓာတ်တွေကိန်းဝါလာပြီးဆိုရင်ရှင်ခိုးပူဇော်ရတဲ့ထုံမရှိဘူးလားဖြစ်နေတယ်သာသနာတော်ကပုဂ္ဂိုလ်မရွေးပါဘူးမျက်နှာမရွေးပါဘူးနော်ဒါပေမဲ့လို့မိမိကိုယ်ကိုမိမိကကိုယ်တကကိုဒီပုဂ္ဂိုလ်ကြတော့ဘာဖြစ်လဲမိမိကိုယ်ကိုမိမိကအပေါ်မှာနှိမ့်တင်ထားတယ်တစ်ဖက်ပုဂ္ဂိုလ်တွေကိုနှိမ့်ကွက်ထားတယ်ယုံညံ့တဲ့ပုဂ္ဂိုလ်တွေလို့စိတ်ထဲမှာသဘောပိုက်ထားတယ်အဲဒီစိတ်ထားလေးကမိမိကိုယုံညံ့တဲ့ဘဝယုံညံ့တဲ့အမျိုးအနွယ်ရောက်အောင်ပို့ဆောင်မပေးဘူးလားပ
ဟုတ်ဆောင်ပြီလေဒီလိုဆိုရင်မိမိတို့ကအမတန်အစဉ်တန်းနေပြီးတော့အမတန်ယုံညံ့တဲ့လူသားတို့ဖြစ်ခြင်းနဲ့ဆိုရင်ဘယ်စိတ်ထားထားအောင်လဲအဲ့ဒါကြည့်တယ်တစ်ဖက်ကယုံညံ့တဲ့ပုဂ္ဂိုလ်တွေအဖြစ်နဲ့မိမိကစိတ်ကူးပြီးတော့ဒါနေကြည့်ပါဟမ်အဲ့ဒီလိုနေလိုက်လို့ရှိရင်ဒီစိတ်ထားလေးကမိမိကိုပဲရောက်အောင်ပို့ဆောင်ပေးမလဲယုံညံ့တဲ့ဘဝတကူယုံညံ့တဲ့အမျိုးအနွယ်တကူတ
guru ga belu guru ga idila shin ga belu dila shin ko yogi ga belu yogi ha sik ga amen di athin de ne ga ko gung ko ra de ge tu ro gao ni lo thin ni de ai lo poggo ri ga ta phat ko yong nyan ne poggo a phi a ti ma pyu pi lo sait tha tha de a twet di a gung do kan ni ga a chu pe bi so lo shin ai a chu pe de bwa ma ba phi ya de yong nyan ne poggo be phi ya kan ga ma gao a chong ma la ga yin na ngai ya ma ya khu la ya khain ne Okay, now the cook. But in the day, a diagram of Pobia Tarek, no? Gong a beggar. You did it, Bogo go to Pega, you did it. But him, eh? Ida Manawa again, so it he was buried over at a dohody and addy money, a gong beggar. Manawa de Gara Duba Luli, Ida Ilogan, Egiso, Chodo. It he was you the meeting dollar go, Egiso, Chodo, Burido, and you daddy dollar go. အထံတော်ခက်ခန်တိမတော်စိတ်ချမရှိသည်ဟောဒီဖြစ်၏အနာတိမဏီထုံလတ်တက်ကြသောမမနာတရားခြင်းချမရှိသည်ဟောဒီဖြစ်၏ပုဂ္ဂိုလ်တို့ဥကြည့်လိုက်တော့အကောင်းဘက်ဝင်သွားပြီခက်ခန်တိမတော်စိတ်ချပြုံးမှာမရှိဘူးနုညံ့ပြောပြောနဲ့စိတ်ချရှိထုံလတ်တက်ကြနေတဲ့အလွန်ဘဝင်မြင့်နေတဲ့မမနာတရားဤမရှိပြန်ဘူးအလွန်မိမိကိုယ်ကိုမိမိနှိမ်ချထားတဲ့စိတ်ဓာတ်ဤရှိနေပြီ အဘိဝါဒိတဗံအဘိဝါဒိတိပိစုထတဗံပိစုထေတိအာဒနာရဟတအာဒနာတေတိမေဃရဟတမေဃံတေတိတက္ကတဗံတက္ကရောတိဂရုကတဗံဂရုကရောတိမာနိတဗံမာနိတိပုဇေတဗံပုဇေတိသောတဘုံကိုတိအဘိဝါဒိတဗံရှေခိုးတိရှေခိုးတိတေပုဂ္ဂိုလ်အဘိဝါဒိတိရှေခိုး၏ပိစုထတဗံခိဟုဂျိုဆိုတိဂျိုဆိုတိတေပုဂ္ဂိုလ်ကိုလည်းပဲပိစုထေတိခိဟုဂျိုဆို၏ အာဒနာရဟတနိယဖေပိသိတဲ့ပုဂ္ဂိုလ်အလည်းပဲအာဒနာနိယကိုတည်တည်ဖေပိပိတ္တဤမဂ္ဂရဟတလံဖေပိသိတဲ့ပုဂ္ဂိုလ်အလည်းပဲမဂ္ဂလံကိုတည်တည်ဖေပိတ္တဤသက္ကတဗံယုတိတဲ့ယုတိတဲ့ပုဂ္ဂိုလ်ကလည်းပဲတက္ကရောတိယုတိလေးယုတိတဤဂရုကတဗံလေးစားတဲ့ပုဂ္ဂိုလ်ကလည်းပဲဂရုကရောတိလေးစားတတ်ဤမာနိတဗံမြတ်တို့တဲ့မြတ်တို့တဲ့ပုဂ္ဂိုလ်ကလည်းပဲမာနိတိမြတ်တို့တဲ့ဤ ဥဒိတဗံပူဇော်တင်ပူဇော်တတ်တဲ့ပုဂ္ဂိုလ်ကိုလည်းပဲပူဇော်တည်ပူဇော်တတ်၏ပုဂ္ဂိုလ်တို့ဥကြည့်လိုက်နော်ဥပ္ပဇ္ဇရောအမျိုးသားဖြစ်ခြင်းနဲ့ဖြစ်ပါစေအမျိုးသမီးဖြစ်ခြင်းနဲ့ဖြစ်ပါစေတချို့တချို့လူသားတွေကလောကမှာဘယ်လိုနေတိုင်းကြလဲရှေခိုးတဲ့ရှေခိုးတဲ့ပုဂ္ဂိုလ်ကိုရှေခိုးတယ်ခရီးဟုကျိုးဆိုတဲ့ကျိုးဆိုတဲ့ပုဂ္ဂိုလ်ကိုကျိုးဆိုတယ်မိမိတဲ
ကြွားပါဒီစိတ်ဓာတ်မရှိဘူးတချို့ပုဂ္ဂိုလ်နော်အာကလူကြွားလာရမြင်ပြီဆိုရင်ကိုเจ้าမတက်မှဆိုလို့မမြင်ရောဆောင်းနေတယ်အဲ့ဒါလာရမြင်လို့ရှိရင်ကိုယ်ရင်ဝင်မှဆိုလို့တောင်းတော့မှဆိုလို့မမြင်ရောဆောင်းနေတယ်မလွဲမချောင်းသားလို့စကားပြောလိုက်ရတော့မှမပြောကြည့်ဘူးသိပြီတော့မပြောကြည့်ဘူးနော်ကိုဒီညမှာဒီတော်ကောင်းတော့ဒီလိုမဟုတ်ဘူးအဲ့ဒါအကန့်တို့ကြွလာရမြင်ချီဦးကြောဆိုရဲလမ်းပြီးတော့တပိတ်တန်းကနေကိုယူရဲချီချီပြေးတဲ့စက်တိချက်နော်ကျိုးဆိုတဲ့ကျိုးဆိုတဲ့ရဲ့ပုံကိုယ်လေးကိုခင်ကျိုးဆိုပြေးတယ်နောက်တစ်ခုလမ်းဖဲ့ပြေးတဲ့ဖဲ့ပြေးတဲ့ပုံကိုယ်ကိုလမ်းဖဲ့ပြေးတယ်နေရာထိုင်ခြင်းပြေးတဲ့ပြေးတဲ့ပုံကိုယ်လေးကိုနေရာချင်းချင်းပြီးတော့ပြေးတယ်ဒါတော်ကောင်းတို့ရဲ့စိတ်ထားပဲယူသေးတဲ့ယူသေးတဲ့ပုံကိုယ်ကိုယူသေးတဲ့လေးစားတဲ့လေးစားတဲ့ပုံကိုယ်ကိုလေးစားတယ်မြတ်လို့တဲ့မြတ်လို့တိုက်တဲ့ပုဂ္ဂိုလ်ကိုမြတ်လို့တဲ့ပူဇော်တဲ့ပူဇော်တိုက်တဲ့ပုဂ္ဂိုလ်ကိုပူဇော်တယ်ပူဇော်လိုက်တဲ့အတွက်ဘာဖြစ်လဲသောဒိနာကမေနအယံတမဒိနာအယံတမဒိနိနာကာသပိတာပရမရဏသုကတိတကလောကဥပပိစတိသောထုပုဂ္ဂိုလ်ဤအယံဤသောလျင်တမဒိနိနာပြည့်ပြည့်စုံစုံဖြစ်ခြင်း၍ထအပ်သောအယံဤသောတမဒိနိနာကောင်းစွာဆောက်တည်၍ထအပ်သောဒိနာကမေနထောကုသကံကြောင့်ကယတကုခန္ဓာယိဗိဒပြည့်စုံခြင်းကြောင့်ပရမရဏသုတိပြည့်ခြင်းတေလွန်ဤမှနောက်ကလ၌သ
ဒီကတိုင်းတက္ကလောကကောင်းမှုမြို့တို့တို့ကြိုက်တမတို့ဤလာရရဖြစ်သောနတ်ဒီနလောကတို့ဥပပိစ္စတိပရိသန္တိအချင်းကရောက်ဒီနေရတတ်ပေ၏ဤသာဒီနေရာမှာယောတိတဲ့ယောတိတဲ့ပုဂ္ဂိုလ်ယောတိတဲ့လေးစားတဲ့လေးစားတဲ့ပုဂ္ဂိုလ်ကိုလေးစားတဲ့မြန်တို့တဲ့မြန်တို့တဲ့ပုဂ္ဂိုလ်ကိုမြန်တို့တဲ့ပုဇော်တဲ့ပုဇော်တဲ့ပုဂ္ဂိုလ်ကိုပူဇော်တယ်ရှိခိုးတဲ့ရှိခိုးတဲ့ပုဂ္ဂိ
လမ်းဖဲပေးတဲ့ပုဂ္ဂိုလ်ကိုလမ်းဖဲပေးလက်ဆံဘယ်နှပြားကုန်လဲတပြားမှမကုန်ဘဲနဲ့နော်ကုသိုလ်တရားတွေတိုးပါပြီမလားဘူးလားလရေဒီကုသိုလ်တရားတွေကြောင့်ဒီကုသိုလ်တရားတွေကိုပြည့်ပြည့်စုံစုံစောင့်တည်ပြီးတော့တကယ်ကြည့်ကျင်ခဲ့မယ်ဆိုရင်ဒီကုသိုလ်တရားတွေကဘယ်ရောက်အောင်ပို့ပေးမလဲကောင်းမှုပြုသူသူစိတ်တမားတွေရဲ့လာရရာဖြစ်တဲ့နတ်ပြည်နတ်လောကတို့ရောက်အောင်ပို့ဆောင်ပေးတယ်ဘုန်းကြီးခဏခဏကတော့ပြောဥပါတယ်လာဘူးထမ်းမှအနည်းနဲ့ထပ်ပြောမယ်ဇန္နန်လီအမေအိုဒွန်းဇန္နမကြီးတဦးဆိုကြပါစို့နော်ဒီနေ့နာရီမိုးတော်ထအချင်းကမှာဘုရားရှင်ကမဟာကရုဏာတော်တမပတ်ဝင်စားပြီးတော့လောကကိုကြည့်ရှုတော်မူလိုက်တဲ့အချင်းကမှာဇန္နန်လီအမေအိုကြီးကညံကုန်ရက်ထဲမှာထင်လာပြီဘယ်လိုအကြောင်းဖြစ်ရလဲလို့ဆက်လက်ပြီးမြတ်စွာဘုရားရှင်ရှင်ကြည့်ရှုတော်မူလိုက်တဲ့အချင်းကမှာဒီနေ့ဇန္နန်လီအမေအိုကြီးကွယ်လွန်တော့မယ်သိပြီဝဲလုံးရေဘယောက်မလဲဆက်ပြီးကြည့်လိုက်တော့ငရဲရောက်တော့မသိဘူး။ငါဖျက်တော့ကြင်တင်ခဲ့လို့ရှိရင်ကကျွတ်နိုင်လွတ်နိုင်ပါမလား။ငရဲဒုက္ခမှလွတ်နိုင်မလားလို့လှမ်းကြည့်လိုက်တဲ့အခါလွတ်နိုင်ပြီဆိုတော့သိ။ကံလေးကနည်းနည်းလေးကောင်းသွားတယ်နော်။ထိုနည်းမြန်အကယ်၍ဒီသဏ္ဍာန်လေးအမေအိုဒီဖျက်ရှိရင်ညာကွင်ရင်ထဲမှာမထင်းနိုင်တဲ့ပုံကတူဖြစ်ခင်မယ်ဆိုရင်တော့တင်းတင်းအပေရောက်ဖို့တော့မနည်းကြဘူးလား။နည်းစံနေတယ်ငရဲရောက်တော့နော်။ဖျက်ရှိရင်ညာကွင်ရင်ထဲမှာထင်းနေဆိုတော့ကကဲတင်လို့ရနိုင်တဲ့ပုံကိုယ်တွေလားထင်တာပါကဲတင်လို့မရနိုင်တဲ့ပုံကိုယ်ဆိုရင်ထင်မှမလားမထင်ဘူးတတိရှိပြီတော့နော်ငါဟာကဲတင်လို့ရတဲ့ပုံကိုဟုတ်ပါလေရလားလို့ပုံကိုယ်ကိုတော့နည်းနည်းလေးပြန်ဆန့်ကျင်တတ်ဖို့တော့လိုအပ်တယ်နော်အဲဒီချိန်ကမှဘုရားရှင်ကယဟန်တန်ခါအပေါင်းချံရံပြီးတော့ရာဇဂျုံမျိုးတင်းကိုဆွမ်းခံကြောက်ဝင်တော်မူပါတယ်ဇန္ဒလီအမေအိုနဲ့တွေ့လောက်တဲ့လမ်းကိုပဲဘုရားရှင်ကလည်းရွေးချယ်ပြီးကြွတော်မူပါတယ်ဇန္ဒလီအမေအိုကလည်းရတရုံမျိုးရင်းကိုထမင်းအတောင်အဝင်ပေါ့ဘုရားရှင်နဲ့လက်ခုလာတဏျာမှာစုံပြီးစုံလိုက်တဲ့အချိန်ခါမှာဘုရားရှင်ကဒုညရောက်တော့မတ်တရနေလိုက်တယ်။နောက်တော့မှပါလာတဲ့ရှင်မမောက္ကလကိုရောင်မြကြီးကဘုရားရှင်ရဲ့စိတ်စံတတ်တော်ကိုလှမ်းပြီးကြည့်လိုက်တဲ့အခါဇန္ဒလီအမေအိုကြီးကဘုရားရှင်အားရှင်ခုဝုပြုဇေလိုတဲ့စံတတ်တော်ဘုရားရှင်မှာရှိနေပြီဆိုတာသိတယ်။သိလိုက်တဲ့အခါကျတော့ရှင်မမောက္ကလကိုရောင်မြကြီးကဒီနေရာမှာအလှပွဲစားလေးလုပ်ပေးရပါတယ်နော်။သန္တလီအမေအိုနဲ့တွားပြီးတော့ဂါတာလေးနှစ်ခုဖြင့်ရွတ်ဖတ်ပြီးတော့ဒကမာကြီးဒကမာကြီးသေးဖို့အချင်းကတိတ်ပြီးအလွန်ကြီးကနေပြီးဖြစ်တယ်။ဒါကြောင့်ယသိဟူသမျှတို့ရဲ့အတားဆုံးအမျက်ဆုံးဖြစ်တဲ့ဂေါရမနေဘရှင်တော်မြတ်ဖျားကြီးခြေတော်အစုံကြားပရုံတို့ကိုရိုသေစွာရှင်ကိုဥတိုင်လိုက်ပါဆိုပြီးတော့တွားပြီးတော့တိုက်တွန်းတယ်။ကိုရောဘာလာပြောနေတာလဲတပည့်တော်ဘလုံကိုမှရှင်မခိုးနိုင်ဘလုံကိုမှအောက်မကျွတ်နိုင်ဟောဒီစိတ်ထမ်းမြအကဲရထိုးနေရလေးမှရှိခဲ့မယ်ဆိုရင်ပေါ့ဘယ်နဲ့တော့ကဲလို့ရပါမလား။ရပါဘူး။ခက်ခန်တင်ပါတဲ့စိတ်ချမ်းရှိတယ်နော်အတိမန်ရဲ့တရားစားလဲခက်ခန်တင်ပါတဲ့စိတ်ချမ်းမရှိဘူးလို့မထင်နဲ့နော်ခုတရားဟောနေတဲ့ပုဂ္ဂိုလ်လည်းပါလဲတရားစားပါဟုတ်တယ်မလားခက်ခန်တင်ပါတဲ့စိတ်ချမ်းသာရှိနေခဲ့မယ်ဆိုရင်အဲ့ဒီစိတ်ချမ်းကဘယ်ရောက်အောင်ပို့ပေးမလဲငရဲရောက်အောင်ပို့ပေးမလဲဒီနေ့တရားနာနေတဲ့ပုဂ္ဂိုလ်တွေထဲမှာလည်းတရားစားတွေအများကြီးမပါဘူးလားပါပါတယ်ကိုယ့်ကိုယ်ကိုသိအထင်မကြီးနဲ့ဟုတ်တယ်မလားတရားစားမှလည်းတရားစားနဲ့ထိုက်တန်နေတဲ့မာမာနတွေခက်ခန်တင်ပါတဲ့စိတ်ချမ်းတွေမရှိဘူးလားရှင်ရယ်ကိုကောကိုတရုံးသားလို့တာနှင်းရှင်တရိယာနေပါနည်းနည်းလေးတော့စိတ်ကညော့သွားလိမ့်မယ်လို့ဘုန်းကြီးထင်တယ်။ဘယ်နဲ့လို့ညော့နိုင်ပါမလား။ဟမ်။ဒီဟိုဘက်ကနောက်ကတိလရှင်နေဖြစ်စမ်းမအောင်ညော့နိုင်ပါမလား။ဟမ်။ဒီဘုန်းကြီးကညော့နေခြင်းလို့ဒီတရားဟောနေတာပါနော်။ခက်ခန်တင်းမာနေတဲ့စိတ်ထားမိမိကိုယ်ကိုမိမိအပေါ်မှာမြင့်တင်ထားတဲ့စိတ်ထားဘဝင်မြင့်နေတဲ့စိတ်ထားဒီစိတ်ထားတွေကတရားတွေကိုအမတန်ဒုက္ခပိတတ်ပါတယ်နော်။ဒါကြောင့်ဒီနေရာမှာဇန္နလီအမေအိုကြီးကလည်းသူကခက်ထန်တင်ပါတဲ့စိတ်ထားမရှိပါဘူးနော်။ထောင်တော်တက်ကြွနေတဲ့မမနာပြားတွေလည်းမရှိဘူးမရှိတော့တောင်းဝင်းလေးတုံလုံးကြီးနဲ့ကိန်းထားတဲ့တောင်းဝင်းလေးလက်ကဖြတ်ပြီးတော့ဘုရားရှင်ရဲ့ခြေတော်အစုံကြားပရုံကိုဥတိုက်တော့ဥတိုက်လိုက်ပါလေ။ဥတိုက်ကြည့်တဲ့အချိန်ခါမှာလုံးကြီးတိုင်းနဲ့ဥတိုက်ကြည့်တော့မတ်တပ်ပြန်ရက်လိုက်တယ်။ရက်ပြီးတော့ဘုရားရှင်ရဲ့တော့မဟုတ်ဘုရားအမှုရှိတဲ့တန်ခါတော်တွေကိုဖူးမဝတဲ့စိတ်ဓာတ်ဖြင့်အလွန်ကြီးညိုလေးစားတဲ့စိတ်ဓာတ်ဖြင့်တောက်ကလေးချီးပြီးတော့ပူနေပါတယ်။ဒုချင်းကမှာဘုရားရှင်ကလည်းဤမြတ်သောကုသိုလ်ကောင်းမှုသည်ဇန္နလီအမေအိုအတွက်ထောက်ရတရားတော်ဖြစ်တော့ပြီလို့ယူဆတဲ့အတွက်ဘုရားရှင်လည်းရှင်းဆက်လက်ပြီးဆွမ်းခံကြွတော်မူပါတယ်။ဒါပြင်နဲ့မေဖို့နိဗ္ဗာန်ရောက်ကြောင်းတရားတွေကိုဒီနေရာမှာဟောတာမဟုတ်ဘူး။ဘာဖြစ်လို့လဲ။သူ့မှာမေဖို့နိဗ္ဗာန်ရနိုင်တဲ့ပါရမီမျိုးစုံကောင်းတွေက
Machibu. Naya dungri la yo omega, via gate in lo yanisura di. No? Bide adam yaza, via disa liban and said, Mepo niva, yo john diazgari, hobby didra. Mohobibu, iluso in the idi. Tegumai. Payajin kama, niva, yo john disa liban and said, diazgago, nagin is lochin, nan nine dem, music only. Mimi, yonan, banda azema, dishi tabi chipuro, malahula. Lubare. လူစလို့ချင်းသူများသားတွေမျိုးကဝအောင်ကိုလောက်ကျွေးနေတဲ့ပုံကိုလည်းအဲ့ဒီမျိုးစီရှိနေပါမလားဟမ်ဟိုးနောက်ကဘလူညမှာဒီမိုင်းကြီးစဉ်းစားမအောင်သူတို့ကနှစ်ဖန်ဆိုလားတစ်ဖက်ဆိုလားပြန်တော့မယ်လေဟုတ်တယ်မလားသူများသားတွေမျိုးကတဝါကြီးလောက်ကန်ကျွေးနေတယ်ကျွန်းခန်းနေတယ်အဲ့ဒီလိုကျွန်းခန်းနေတဲ့ပုံကိုဒီမှာမဲ့ဖို့နေပါရာကျောင်းဆိုတဲ့မျိုးစီကောင်းနေတင်းဝန်ထိုင်ပါမလားမကင်းဝန်ထိ
ကတင်လေးလားမကတင်ဘူးအဲ့ဒါတတိရှိကြနော်အဲ့ဒီအချိန်ကမှဘုရားရှင်လည်းရှင်းဆက်ကြတော့မကြခင်ဘုရားရှင်အမှုရှိနေတဲ့တန်ဃာတော်များရှိကြွသွားပြီလို့မကြခင်ကာလအတွင်းအမေဟိုကြီးကနွားကခွေ့တက်လိုက်တာသိသွားပြီသိလိုက်တဲ့အချိန်ကမှသူကနတ်ပြည်နလောကရောက်ရှိသွားတယ်ဖတ်ကြောင်းဒီကဏ္ဍီကာလမှာဘုရားရှင်အပေါ်၌ကြီးညိုသောစိတ်ဓာတ်ဖြင့်ယောသေစွာရှင်ခိုးခဲ့တဲ့ကံကိုပြန်လည်ပြီးတော့အမှတ်ရနိုင်တယ်။ဒါကြောင့်ရှင်ခိုးတဲ့ရှင်ခိုးတိုက်တဲ့ပုဂ္ဂိုလ်ကိုရှင်ခိုးခြင်းခေယုကျိုးဆိုတဲ့ကျိုးဆိုတိုက်တဲ့ပုဂ္ဂိုလ်ကိုကျိုးဆိုခြင်းလံဖယ်ပေးတဲ့ဖယ်ပေးတဲ့ပုဂ္ဂိုလ်ကိုလံဖယ်ပေးခြင်းနေရာပေးတဲ့ပုဂ္ဂိုလ်ကိုနေရာပေးခြင်းယောသေတဲ့ယောသေလိုက်တဲ့ပုဂ္ဂိုလ်ကိုယောသေခြင်းလေးစားတဲ့လေးစားတဲ့ပုဂ္ဂိုလ်ကိုလေးစားခြင်းမျက်လို့တဲ့မျက်လို့တဲ့ပုဂ္ဂိုလ်ကိုမျက်လို့ခြင်းပူဇော်တဲ့ပူဇော်တဲ့ပုဂ္ဂိုလ်ကိုပူဇော်ခြင်းဒီအကျိုးမရှိဘူးလားရှိတယ်ဒါကြောင့်မင်္ဂလာလို့ပြောတာဟောတာပါဒါမင်္ဂလာရှိတဲ့လူငယ်ရကလေးတွေပါဘုရားဘာသာတို့ရဲ့အခြေခံယဉ်ကျေးမှုလေးတွေပဲဟာလူကြီးမိဘရှိကွက်လန်ကွက်လန်နဲ့တွားရမလားတွားရဒါအခြေခံယဉ်ကျေးမှုကိုယူသိရမယ်လေးလေးစားစားလေးနဲ့ခါလေးကုန်းလို့နော်ယူလေးစားဖြစ်တွားရမယ်ယူလေးစားဖြစ်ပြီးမှုရမယ်ယူလေးစားဖြစ်ဆက်ဆံရဒါအခြေခံယဉ်ကျေးမှုလေးပဲဒီယဉ်ကျေးမှုလေးတွေကဒီလိုရိုးရိုးတင်းတင်းလေးလေးစက်စက်နေဆက်ဆံနေတဲ့သူတော်ကောင်းတို့ကိုနတ်ရတုပ္ပိရောက်အောင်ပို့ဆောင်ပေးနေတယ်စွမ်းအားမရှိဘူးလားရှင်ကြီးတယ်ဒါကြောင့်ဆရာမိဘတွေကငရေချင်းအခါတွေကလက်ပုလက်ကျစနစ်တကျနဲ့ဒီကျင့်ဝတ်လေးတွေကိုသင်ပေးတာပါဒါပြင်းနဲ့ဒီကျင့်ဝတ်ကိုတချို့ပုဂ္ဂိုလ်တွေကနားမလဲတော့ရိုးရိုးတင်းတင်းဖြစ်ကျင်ယဉ်နဲ့စိတ်ဆန်းရှိတာမရှိကြပြန်ဘူးနော်ညကြပြီဆိုကြပါစို့နော်ညရောက်လာတဲ့အချိန်ကကြတော့ဒီလူတော်ကောင်းကြီးဒီသန္ဓေလီအမေအိုနတ်သမီးပေါ့နော်သန္ဓေလီနတ်သမီးကသူ့ပုံမိမနေတက်ကွာဆင်းလာပြီးရှင်မောကလန်ကြီးကိုလာပြီးတော့ရှင်ခိုးဝုတ်ပြုတယ်ဘာဖြစ်လို့လဲအငယ်ရွေးတဲ့ရှင်မောကလန်ကထိုးချင်းခံမှာတိုက်တွန်းမှုမရှိခဲ့ဘူးဆိုရင်သူ့နဲ့ရတုပ္ပတိရောက်နိုင်ပါ့မလားမရောက်နိုင်ရှင်မောကလန်ကတိုက်တွန်းတယ်တိုက်တွန်းပြီးအနှစ်ယောက်လဲဘုရားရှင်ကိုယုတိဇာရှင်ခိုးပူဇော်တယ်ဘုရားမှုရှိတဲ့တန်ဃာရီအပေါ်၌ကြီးညိုလေးစားတဲ့မျက်နှိုးတဲ့စိတ်ထားရှိယုတိလေးစားတဲ့စိတ်ထားရှိအဲ့ဒီစိတ်ဓာတ်လေးတွေကကုသကံဖြစ်ပါတယ်ဒီကံလေးကသူ့ကိုလက်ရတုပ္ပိရောက်အောင်ပို့ဆောင်ပေးလိုက်ပို့ဆောင်ပေးလိုက်တဲ့အချိန်ခါမှာကတိညုဒကဒဝေရီဆိုတဲ့အတိုင်းပေါ့သူတထုပြုတ်ခဲ့မှုတဲ့ကျေးဇူးကိုသူကတုံ့လိုက်တပံပြန်ပြီးတော့ဆက်ကျင်နေကြီးညိုလွန်းလို့ကျေးဇူးတင်လွန်းလို့ရှင်မဘုက္ကလန်ကြီးကိုလာပြီးတော့ထုံညံ့မှာကြော့သွားပါသေးတယ်နော်အဲဒါကြောင့်ဒီနေရာမှာကာမကုသတခုကိုပြုတ်ခဲ့ပြီဆိုလို့ရှိရင်ဒီကုသလေးကပဇံတပြားမှမကုံပဲနဲ့တော့နတ်ရတုပ္ပတိရောက်အောင်ပို့ဆောင်ပေးနိုင်တယ်ဆိုရင်ပဇံတွေများစွာတော့မလူဘဝတို့တွေများစွာအကုန်ခံပြီးတော့ပြုစုပြုထောင်လိုက်တဲ့ကောင်းမှုကုသိုလ်ကံတွေကထို့တဲ့အစဉ်မြင့်တဲ့ဘုံဘဝတွေကိုရောက်အောင်ပို့ဆောင်ပေးနိုင်လိမ့်မယ်ဆိုတာကတော့ယုံမှန်တန်တရားရှိဝယ်လို့သိလားမလို့တော့ဘူးကဲအကြိမ်ကြီးများနတ်ပြည်နတ်လောကမရောက်ခဲ့ဘူးဆိုလို့ရှိရင်ဘာဖြစ်မလဲနောစီကတာပိတပရမရဏသူကတိန်သက္ကံလောကဥပပစ္စတိသစီမနုဿတအာကိစ္စတိယထာယတာပိစ္ဆာဇာယတိဥစ္စာကုလီနောဟောတိကန္တာကုခဏဤဘေဒပစ္စည်းချင်းကြောင့်ပရမရဏသုတိပြန်ကျွေးသင်လွန်သည်မှနောက်ကာလ၌သူကတိန်တကံလောကံကောင်းမှုပြုသူသူစိတ်ဓမ္မတို့၏လာရောရဖြစ်သောနတ်ပြည်နာလောကသို့နောစီဥပပိစ္ဆတိအကရွေးများမကရောက်ရသည်ဖြင့်အသမနုဿတံလူပြီလူဤအဖြစ်သောသစီအာကိစ္စတိအကရွေးဆက်ရောက်လာခဲ့သည်ဖြင့်အယတယတအချင်းချင်းအမျိုးအနွယ်နှင့်ပိစ္ဆာဇာယတိပဋိသင်္နေအဖြစ်တဖန်ဖြစ်ပေါ်၍လာရပေ၏တတတတအထွတ်တော်အမျိုးအနွယ်နှင့်ဥစ္စာကုလိနောမြင့်မြတ်သောအမျိုးနှင့်ရှိတဲ့ပုဂ္ဂိုလ်သည်ဟောဒီဖြစ်ရပေ၏ဘာဖြစ်လို့လဲယုတိသည့်ယုတိတိုက်လိဇာသည့်လိဇာတိုက်မြန်တို့သည့်မြန်တို့တိုက်တဲ့ပုဂ္ဂိုလ်ပုဇော်သည့်ပုဇော်တိုက်တဲ့ပုဂ္ဂိုလ်တွေကိုမိမိကသိတတ်ကလေးနှိမ်ချပြီးတော့ယုတိတဲ့လိဇာတဲ့မြန်တို့တဲ့ပုဇော်တဲ့တဖက်သားကိုမြင့်တင်ထားတဲ့စိတ်ဓာတ်ထိုပုဂ္ဂိုလ်မှာမရှိဘူးလား
Mimi go go snin chat at it, say Tala Machula. Sinire Mimi go go snin chabi, the first of Bogori, Boma, Pientin, Talaga, Tosin Taga, Mimi go, Amuna, Nina, the Bogo, the Upi, or Bosom, beat it. Swan Aji, don't Aji the cook him, Laura. Kidavi, Tajo. Hello, Bogo, where people, Mimi Duga, a team of Deburo, a Yemajula. A big Yaji, the first Bogo, a Bello Bogo, where people, that they do in Pogo. Mimi got a bonzi, many devil. Loyim Pipula. Loyim Pinere, that the teacher, no? Dahan Garawaza Garawa dia Chijimbi. But I want dia going on to be Yoksi, 9 days, so I see from that, but they will hold your jet. So, Diniama Miazo via Hotare, Hiri Garawa, look down, so that look down later cook, Ponydina Hobo, Sabido, Hobo, you at Havar, no? In Godra, Nigga, my lady, Bare. Then, yeah, so Java, no? Yes, of here. They don't join it of Madrid, Sandy Domuga, Nada Duga, Nanga, and Chima. A long go young go at Hulin Doba, so if they don't join it, I drink the Yoki Lavi. I asked you and think of it of here, you know, you did as you could, didn't help about it, and Yama Yeti, beat up Nessa, Yako, Duga, Leotale, Pelu Hiotale. Tadi, me banditama, Bikuna, Abrihana, Yatawa Dandi. Bandi, both only one Hulin Doba, or Mubavi, Dom, yes, of here. Adime, Dama, Ime, Dada, Dama, Ikunaba, Gondo, Diadoti. Ikuno, Yehando, Apo. Abrihan, Naya, so you, Madaja, Dow, Dandi, Pijabago, E. Yes, of ya, Didia, Kunabaga, Yehando, Daba, so you, Madabuya, Adre. Kunamudo, Diari, Pijabare. Masoyo, Joe, Diave. Yehando, Daba, Dadanaba, Nimi, so you, Yehando, Masoyo, Puya, Adre. Diabanamuji, eh? Kunamu. Ari Kunamuriga, Barilez, Ragotu, Nadaga, Leotare. Natu Garawa, Dandama Garawa, Danga Garawa, Dadika Garawa, Dadamadi Garawa, Dahiri Garawa, Odaba Garawa. Imegobandi, Dada, Dama Bikuna, Abrihana, Yatawa Dandi. Natu Garawa, Dafiashi, Abona, Yuzi, Liza, Dosita, Siti, Piti Lago. Dama Garawa, Dadiado, Abona, Yuzi, Liza, Dosita, Siti, Piti Lago. Danga Garawa, Dangaro, Abona, Udiliza, Dosita, Siti, Pitilago. Dika Garawa, Dadika, Dunya, a Jimiana, Udiliza, Dosita, Siti, Pitilago. Domadi Garawa, Domadi Jinsen, Udiliza, Dosita, Siti, Pitilago. Hiri Garawa, Da Shemu, Hiri, dear Abona, Udiliza, Dosita, Siti, Pitilago. Udaba Garawa, Joyumu Udaba, dear Abona, Yodi, Liza, don't say that she did a kitty lego at his way. Pandi, Bodo, Neo, Tolin, Dabara, Mubavi, Domia, Sofia. Imi Gonda, Dadama, Ikunaba, Gonda, Diadodi. Bikuno, Yoga, Zarayano, Apo. Abri, Hana, Yamasoyo, Mabiazi, and Loka, now, Dandi, Pija, Babiago, E. Yes, Sofia. Loga my hand or Daba Mazoyo, John Dia Kunabashi, but eh, number eight, Badu Garawa, Dafiashi, and Bona, Yudi Lizard, and Sita Siji. Number eight, Dama Garawa, Dandia, Robona, Yudi Lizard, and Sita Siji. Number two, Danga Garawa, Dangaro, Abona, Yudi Lizard, and Sita Siji. Number eight, Deka Garawa, Dila Jiz and the Marijiz and Binya Jiz and Lucoso Ade, Deka Doya, Jimia, the Abona, to the pit. Dila Deka, Abona, Yudi Lizard, and Sita Siji. The Mali Garawada, the Mali Jinze, Abona, Yudi Lizard, Sita Siji. Hiri Garawada, Magamu Agudo Diadigo, Magamu Luze Diadigo, Shed that day, Hiri Dia Abona, Yudi Lizard, Sita Siji. Whatever Garawada, Magamu Agudo Dia, Magamu Luze Diadi Abona, John Land that day. Whatever, dear Abona, Yudi Lizard, Sita Siji, only the Banabale, Kunaba. Ari Dia Kunabari Hayano, the Bamaso, who you call ya, and that. Mazoyo, John Dia Kunamuba, Tibare, so we don't look out. That is the other a jungle of Yasinga, lay your hand on it, but the pump Jan Libido, Hoja Jada, Bido, Mubare, no? I don't need your man Divo. Piazinga, Jambido, Adima, Jutaro, Didia, the Pia Hodia Chipper, no? Oh, Yasiga, Nibida, Yida, that is out, Sava to cook for Jabba, no? A Jonia to cook. I tell Yasiga, and Lemma, two levy swing. I tell Yasia, looks on your Tim Dogla, Chipper, and Dime. In the Nagani Labi Leodari, Diago Viazing, a young Dorigo, a Dima, Bibi, the Pampian Holiday, the Piaho, Yamchido, no? Radio, Dinia Majibo, Dana Roman, Nitami Solution. No more, Dana Rogo, Gino Liza, Nimi, so you
بياجي أبو نه يودي ليزاره سيفاسي فورا ملوهولا لو عندي تيارو أبو نه يودي ليزاره سيفاسي فورا ملوهولا لو عندي نعارو أبو نه يودي ليزاره سيفاسي فولا ملوه أفولا لو أبارة جنادي بق نه بيا أبو نه لا يودي ليزامه مشيبو تيار أبو نه لا يودي ليزامه مشيبو نعارو أبو نه لا يودي ليزامه مشيروبو سوين ထဘကိုရဲ့မန္တမအလွန်ခက်တံကျမနေတဲ့စိတ်ဓာတ်တွေကိုဝင်ပြီလို့တော့မပြောနိုင်ဘူးလားပြောနိုင်တယ်နော်အလွန်ထောင်လွှတ်တက်ကြွနေတဲ့မိမိကိုယ်ကိုမိမိအလွန်အထင်ကြီးနေတဲ့မာမနာတရားတွေလည်းထဘကိုယ်ကိုလွှမ်းခြုံထားပြီးဆိုတာကတော့ခမန့်လို့မရဘူးလားယန္တိဘီနော်လောကမှာဖျားရှင်ခဲ့သောပုဂ္ဂိုလ်တုကိုတော့မယုံသိနိုင်တော့ဘူးဆိုရင်မေဖို့နိဗ္ဗာန်တမကံလို့ခေါ်ဆိုအပ်တဲ့ဖျားရှင်ရဲ့စ
ကိုယ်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 
ကိုယ်ကိုယ်ဟောတဲ့အတွက်ဒီနေရာမှာသိက္ခာကရဝတာကတော့အထူးသဖြင့်မိမိရဲ့သီလသိက္ခာကိုဉ္ဇဉ်တရားတွေအပေါ်နဲ့ယုံသိလေးစားတဲ့သိက္ခာရှိရမယ်။အဲဒီလိုယုံသိလေးစားတဲ့သိက္ခာမရှိရင်ဒီယဟန်တော်ဟာဒီသာသနာတော်မှာဘယ်လိုမှမကြည့်ဝါနိုင်ဘူး။ဒီယဟန်တော်ဒီဆုံးယူဖို့လားရှိလိမ့်မယ်လို့ဒီလိုနတ်တာကတရားထားနေ။တရားရှင်ကလည်းဒါကိုအတည်ပြုပါနော်။ဒီတော့ပုဂ္ဂိုလ်တယောက်ကယ
အမိခန်နဲ့တိလချင်းကြောက်ကိုမကျင်ဘူးသူ့မှာဒိဋ္ဌာကိုယုံသိလေးစားတဲ့စိတ်ထားရှိသေးလားမရှိတော့မရှိဘူးဆိုလို့ချင်းထုံဘုဂ်ကိုဒီမိမိရဲ့ကိုကျင့်တိလကိုမှယုံသိလေးစားမှုမရှိခဲ့ဘူးဆိုရင်ထုံဘုဂ်ရဲ့အဖို့ជីវတ်တွတ်တဲ့မှုဆိုတာဒီသာသနာတော်မှာဖြစ်နေပါဦးမလားမဖြစ်နိုင်တော့ဘူးဒါစဉ်းစားကြနော်မိမိတို့ကသာသနာတော်မှာជីវတ်တွတ်တဲ့နေတဲ့ပုဂ္ဂိုလ်ဖြစ်ချင်တယ
ဲဘိညာဂုံကျေးဇူးအပြင်ကြီးပွားတွေ့တယ်အဲဒီလိုကြီးပွားတွေ့တယ်ပြီးအရှင်တန်းမြင်မနေတဲ့တရကောင်တို့ဖြစ်ခြင်းနဲ့ဆိုရင်ဘုရားအဘောနဲ့ယုတ်တိလေးစားမှုရှိရမယ်တရားတော်အဘောနဲ့ယုတ်တိလေးစားမှုရှိရမယ်တန်ဃာတော်အဘောနဲ့ယုတ်တိလေးစားမှုရှိရမိမိကျင့်နေတဲ့သီလကျင့်ခြင်းသိက္ခာအဘောနဲ့ယုတ်တိလေးစားမှုမရှိရဘူးလားရှိရမယ်ကိုယ်သီလကိုမှကိုယ်မယုတ်သေးဘူးမလေးစားဘူးမမြတ်လို့ဘူးသောပုဂ္ဂိုလ်မှာကြည်ဝတ်တို့တယ်မှုဆိုတာဖြစ်နိုင်ပါဦးမလားမဖြစ်နိုင်တော့ဘူးမပြုတ်တဲ့နာလည်းပြုတ်တယ်မပြောတဲ့နာလည်းပြောတယ်မကြံတဲ့နာလည်းကြံနေပြီအဲ့ဒီပုဂ္ဂိုလ်ရဲ့တန်တမ်းမှာသီလကျင့်ခြင်းအပေါ်နဲ့ယုံတယ်လိမ့်စားတဲ့စိတ်ချမ်းရှိတယ်လို့ဘယ်လိုလုပ်ပြောနိုင်မလဲမပြောနိုင်တော့ဘူးအခြေခံအုတ်မြစ်သာသနာတော်ရဲ့အခြေခံအုတ်မြစ်ဖြစ်တဲ့သီလတည်းဟုသောမြေပေါ်မှာယက်တည်နှိုင်တဲ့စွမ်းအားမရှိရင်သောပုဂ္ဂိုလ်တမာတိဆိုတဲ့စကံကိုတစ်ဆင့်တက်ပြီးကျင့်တော်လဲကျင့်လို့ရနိုင်ပါဦးမလားမရနိုင်တော့ဘူးနော်ဒါကြောင့်တမာတိသီလမှာတော့ယုံသိလေးစားပြီးနောက်တစ်ခုတမာတိကာရဝတ္တတမာတိနဲ့ယုံသိလေးစားတဲ့စိတ်ထားရှိဖို့လိုအပ်ပြန်တယ်နော်တမာတိကိုယုံသိလေးစားဖို့မရှိဘူးခိကတော့မြန်တော့အဖြစ်သမထအတိသာသနာတွင်တရားမဟုတ်ဘူးတဲ့သာသနာ့ဘတရားတဲ့ဒီလိုမပြောဘူးလားပြောကြတယ်ပြောကြတယ်နော်ဒါတော့ခံရမ်းများကတော့ပြောကြတယ်ဘုရားရှင်ကတော့ဒီနေရာမှာသာသနာတော်မှာကြီးပွားတွန်းတက်ခြင်းနဲ့ဆိုလို့ရှိရင်တမာတိကိုအလေးကရုပြုရမယ်မဟုတ်ဘူးလားဟုတ်သလားဟောနေတယ်ဘုရားဟောနေတော့နည်းနည်းလေးလွဲမနေဘူးလားနည်းနည်းလေးလွဲတယ်လို့ဘုန်းကြီးပြောတော့ပါများများကြီးလွဲတယ်လို့တော့မပြောသေးပါဘူးနော်သို့တော့များများကြီးလွဲတယ်လို့များအရင်ပြောလိုက်ရင်လည်းမှားမြန်သွားမလားမမှားပါဘူးနော်တမာတိသိက္ခာအပေါ်နဲ့ယုတ်တိလေးစားတဲ့သိက္ခာမရှိဘူးနော်နော်ဟိရိကာရဝတ္တမကောင်းမှုအကုသိုလ်တရားတွေမှရှက်တတ်တဲ့စိတ်ထားမကောင်းမှုဒုစရိုက်တွေမှရှက်တတ်တဲ့စိတ်ထားကိုဟိရိလို့ခေါ်ပါတယ်အဲဒီဟိရိခေါ်တဲ့ဒီတရားအပေါ်နဲ့ယုံတိလေးစားတဲ့စိတ်ထားမရှိဘူးယုံတိလေးစားတဲ့စိတ်ထားမရှိဘူးဆိုတာဘာပြောတာလဲမဟုတ်တာမမှန်တာကိုပြုရမှမရှက်တတ်ဘူးမဟုတ်တာမမှန်တာပြောရမှမရှက်တတ်ဘူးမဟုတ်တာမမှန်တာတွေကြံရမှမရှက်တတ်ဘူးအဲ့လိုမရှက်တတ်တဲ့ပုဂ္ဂိုလ်ဒီဟိရိတရားအပေါ်နဲ့ယုံကြည်လေးစားတဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်ဟုတ်သေးလားမဟုတ်တော့ဘူး
ဤလျာအပေါ်နဲ့ယုံသိ၄၀စိတ်ချမရှိခင်ရင်ထိုပုဂ္ဂိုလ်သည်သာသနာတော်မှာကြီးပွားတိုးတက်မှုဖြစ်နိုင်မလားမဖြစ်နိုင်ဘူးထိုပုဂ္ဂိုလ်သည်သာသနာတော်မှာဆုံးယုံဖို့ရန်အတွက်သာဖြစ်လိမ့်မယ်နော်နောက်တစ်ခုဩဒ္ဒဘမကောင်းမှုအကုသိုလ်တရား၄၀တရားဒီကိုကြောက်ရွံ့တတ်ရမယ်မကောင်းမှုအကုသိုလ်တရား၄၀တရားဒီကိုကြောက်ရွံ့တတ်တဲ့စိတ်ထားကိုဩဒ္ဒဘလို့ခေါ်တယ်ထိုဩဒ္ဒ
သမာဓိရှိတဲ့လေကိုတကယ်လက်တွေ့ကြည့်ရမယ်။ပညာရှိတဲ့လေကိုတကယ်လက်တွေ့ကြည့်ရမယ်။စိတ်တက်ဖို့လိုတယ်၊ကြောက်တက်ဖို့လိုတယ်။မဟာလိဒ္ဓကိုရောကြီးဆိုကြပါစို့နော်။သူရဲ့ရှက်ပုံကြောက်ပုံလေးပါ။မဟာလိဒ္ဓကိုရောကြီးကသာသနာတော်ကိုတကယ်ကြီးညိုတဲ့အတွက်ရွှေကြီးပဲချမ်းသာနေတဲ့ဂရေ40မြတ်ချမ်းသာနေတဲ့စီးကင်ဥစ္စာတွေညီငယ်လုပ်တဲ့ပုဂ္ဂိုလ်ကဲငှက်ကြီးမင်းအကုန်ယူဝဲတော့ဆိုအကုန်လုံးအနှင်းပြီးတော့သာသနာပေါ်ဝင်လာတဲ့သူတော်ကောင်းတူဖြစ်ပါတယ်။ဒါပြင်နဲ့ညီရဲ့မိမဘယ်လိုခေါ်လဲ။ဟမ်ခဲမလို့ခေါ်လားဟုတ်လားဟမ်မိအဲခဲမလုပ်တဲ့ပုဂ္ဂိုလ်ကဒီကိုယ်တော်ကြီးတော့ခက်တော့တာပဲတချိန်မှသူလူခက်ခဲရင်တော့ဒီရွှေလေးတို့ပြန်ပြီးတော့သူ့ပေးရလိမ့်မယ်လို့ဒီလိုထင်တာနော်အဲဒီလိုထင်တဲ့အခါကျတော့ကိုသားတွေငှားပြီးတော့လူခပ်ပြီးအတက်ခိုင်းတာပဲကိုသားတွေကလည်းတပ်ဖွဲ့ရန်ဒီကရောကြီးတော့နေတော့တောကြောင်ရောက်သွားပြီမကြိုးကြောင်မိလိုက်တဲ့အချိန်ကအစုံနေသိပြီပြီးတော့ကဲကွာတကားတော့ငါကဒီတညလောက်တော့အသက်ချမ်းသာခွင့်ပေးပါဆိုပြီးတော့ခွင်တော်နဲ့ဘာဖြစ်လို့လဲရာဂကံတန်လန်းကြီးနဲ့နော်တွင်တန်တက်မဲ့မှုအကုသိုလ်ရာဂတရားတန်လန်းကြီးနဲ့ငါတရားမှရှင်းလွန်းလို့ထားပဲနော်ဘုန်းကြီးပြောချင်တာကအဲ့ဒီလိုရှင်းတဲ့စိတ်ဓာတ်ရှိဖို့သာသနာတော်မှာမလိုဘူးလားဆိုရတယ်ဒါကတန်လိုက်နဲ့ဘောတခုကိုဒီကုရောကြီးအဆုံးသတ်သွားပါတယ်ဆိုတဲ့စကားကိုသူတို့ဘာတိပြောမှကိုသူကသိရှင်းတယ်ဒါကတန်လိုက်ကြီးနဲ့သူ့ဘဝသူအဆုံးသတ်ရမှသူ့ကိုယ်ကိုလည်းသူပြန်ပြီးတော့သိရှင်းနေတယ်အဲ့ဒါကြောင့်တညလောက်ခွင်တော်ပြီးတော့အဲ့ဒီညမှာတခိုးတွေကလည်းအရှင်ပြားဒီတညအရှင်ပြားကိုခွင်ပြီးရင်ဘလူကအရှင်ပြားကိုအမခံမလဲကဲအမခံရအောင်ငါပြုလုံပြမယ်ဆိုပြီးတော့ကြောက်တုံးကြီးယူပြီးတော့ပေါင်းနှစ်ခုရိုက်ချိုးလိုက်ကံကမပြင်းနိုင်တော့ဘူးဒီလောက်ဆိုရင်တော့မင်းတို့အမခံရလောက်ပြီအဲဒီလိုပြောပြီးတော့အဲ့ဒီညမှာတရားဆက်ပြီးအထုတ်ပါတယ်နော်တရားဆက်အထုတ်တဲ့အချိန်ခါမှာနန္နမိုးတော့အာရုံတက်အချိန်တော့လဲရောက်တော့အရတ္တမေအရတ္တဘုကိုဆိုက်သွားပြီအဲ့ဒီဆိုက်သွားတဲ့ဒီကိုယ်တော်ကြီးကိုပြန်ကြည့်လိုက်လို့ရှင်ရာဂတန်လန့်နဲ့တရားမဲ့မိမိတဏ္ဍာမတည်ရှိတဲ့အကုသိုလ်တရားတွေကိုရှက်တက်တဲ့စိတ်ဓာတ်သူ့မှာရှိသလားမရှိဘူးလားရှိအဲ့ဒီရှက်တက်တဲ့စိတ်ဓာတ်ကအရတ္တမေအရတ္တဘုရည်တည်တိုင်အောင်အတိတို့ဉာဏ်ဤတို့ကိုရရှိဖို့ရန်အတွက်ကြိုးစားအထုတ်ဖို့ရန်တွန်းအားတစ်ခုဖြစ်မှာတော့ဘူးလားဖြစ်သွားတယ်ဒါကြောင့်သူတော်ကောင်းမှန်ခဲ့ရင်မကောင်းမှုအကုသိုလ်တရားမှန်သမျှကိုရှင်းတတ်ရမယ်သူတော်ကောင်းမှန်ခဲ့ရင်မကောင်းမှုအကုသိုလ်တရားမှန်သမျှကိုကြောက်တတ်ရအဲဒီလိုအရှင်းအကြောက်ရှိနေတဲ့ပုဂ္ဂိုလ်တွေဟာဒီအရှင်းအကြောက်ဟိရိဥဒ္ဒဘတရားနှစ်ပါးကိုယုံကြည်လေးစားတဲ့စိတ်ထားတစ်ဆင့်တက်ပြီးတော့ရှိရပေါင်းလိုက်တော့9မျိုးပေါ့အဲ့ဒီခုနှစ်မျိုးနဲ့တပြည့်စုံမယ်ဆိုလို့ရှိရင်ဒီဟန်တော်ဒီသာသနာတော်မှာဆုပ်ယုပ်မှုပြည့်စုံမှုဘယ်လိုမှမဖြစ်နိုင်ဘူးနော်သာဓုဂရုဓမ္မဂရုတန်ကိစ္စဒိဗ္ဗကရောဗမတိဂရုအာတပိသိခာယဒိဗ္ဗကရောဟိဥဒ္ဒဘတံဘနောတပတိတောတကရောအဘဘောပရိဟာနာယနိဗ္ဗာန်တေဝတန်တိကိသာဓုဂရုမြတ်စွာဘုရားဘုန်း၌လေးစားသောစိတ်ဓာတ်ရှိသည့်အဖြစ်ဒီ၎င်းဓမ္မကရုတရားတော်အပေါ်၌လေးစားသောစိတ်ဓာတ်ရှိသည့်အဖြစ်ဒီ၎င်းတန်ကြီးတန်ကားတော်အပေါ်၌ဒိဗ္ဗကရောသတ်ချက်မြင့်ဆုရှာသောယုတိလေးစားခြင်းဖြစ်သည့်အဖြစ်ဒီ၎င်းတမာတိကရုတမာတိတရားအပေါ်၌ယုတိလေးစားသောစိတ်ဓာတ်ရှိသည့်အဖြစ်ဒီ၎င်းအတ္တမိကိလေသာတို့ကိုပူပန်စေတတ်လောင်ကျွမ်းစေတတ်သောလုံလဝရိယရှိလျက်ဒိခာယဒိခာသုံးရအခြင်းများအပေါ်၌ဒိဗ္ဗကရောချက်မြင့်ဆုရှာသောယုတိလေးစားမှုရှိသည့်အဖြစ်ဒီ၎င်းဟိရိဩဒဘတမ္မာနာဟိရိရှင်းချင်းကြောင့်ချင်းဟိရိဩဒဘတရားနှစ်ပါးနှင့်ပြည့်စုံခြင်းရှိသည့်အဖြစ်ဒီ၎င်းသဗ္ဗေတိတောမြန်လို့သိခာဟိရိဩနန္ဒသဗ္ဗေတိတောသရောကောင်းတရားအပေါ်၌မြန်လို့သောစိတ်ဓာတ်ရှိသည့်အဖြစ်ဒီ၎င်းသကရောယုန်လေးစားသောစိတ်ဓာတ်ရှိသည့်အဖြစ်ဒီ၎င်းအတ္တိရှိပေ၏ဤတန်တဘဤလုံးဆုံးသောတရားသည်ပရိဟာနာယယဟန္တောတဘဆုံးယုတ်ဖို့ရအတွက်အဘဘောမထိုက်တံပိဩထောယံတော်ဒီနိဗ္ဗာန်တေနိဗ္ဗာန်တနိဗ္ဗာန်တေဝနိဗ္ဗာန်တရားတော်မြတ်ဤသာထေတန်နိကေအနိနိုင်ဟောတိဖြစ်၍နေရနေတတ်ပါပေ၏။ပေါင်းလိုက်တော့တရားနော်ခုနှစ်မျိုးပါပဲဘုရားရှင်ကဂါထာလေးနဲ့ပြန်ဟောတယ်နော်။
ياجي ابونا يوليزر سيدا سيدي يارو ابونا يوليزر سيدا سيدي تنغرو ابونا تنجي سوشر يوليزر سيدا سيدي مماري ابونا يوليزر سيدا سيدي يلاجي زينت مريجي زينبيني زين كوريجي وبيبالي ابونا يوليزر سيدا سيدي يلياني بزوني ودا بدياني بزوني هيري ودا بديا ابونا يوليزر سيدا سيدي يوغانجيني ميانولي سيدا سيدي အဲ့ဒီလိုနေရာခုနပါနေပြည့်စုံနေတဲ့ပုဂ္ဂိုလ်ဟာဆုံးယုံပစ္စည်းပေါ်ရအတွက်ဘယ်လိုမှမထိုက်နိုင်ဘူးသူကဲ့သို့သောပုဂ္ဂိုလ်ဒီနိဗ္ဗာန်ရဲ့အနိမ့်မှာတန်းနေတည်ရှိနေပါတယ်ဆိုပြီးတော့မြတ်စွာဘုရားဒီလိုဟောထားနော်အဲ့ဒီတော့အဲ့ဒီနေရာမှာလဲမြတ်စွာဘုရားကနောက်ကအလားတူပဲလောက်တန်တစ်ခုဟောထားတယ်နော်အဲ့ဒီလောက်တန်လေးဟောရတဲ့အကြောင်းရင်းကတော့ကြည့်မိလားလောက်တန်ဖြစ်ပ
ကောင်းတယ်ကောင်းတယ်ဘုရားရှင်ဒီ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 ဘုရားရှ
هولي مفيبا هولي بودوني ودوني دوبر موبا بيدو يسافيا بوهي دو توجدو دوجوني عديكا كونوكو بيباني دوجي سيو توجدو ابي توجدو جوني عديكا كونوكو بيباني يسافيا دادا اميا رموري ديرو يسيا دزوكي دموزه شنو يافيا فريني فانسانو موبيلي نو بريالي دادما بريبالي دادما بريويدا دادما كوري دادما دوميا دادما اشي مديدا مكان جامويا ادوات لاي شي بوزي دادا جوني عريقا بابالي ابي توبا نيدي جوني عريقا بابالي سوكي دلوشي كيميلا ماتيكا نسوى جاكو تيوتاكي نعم انا لليوتاكي اشينكما فياشينكا ديشي كيميلا ماتيكو بابيا ميلو ميشي اذا كيميلا دادما دبرني بولي بكو بكوني او باداكا او باديكا يو بدري اغاره وي هراني ابريكا تمي اغاره وي هراني ابريكا بني اغاره وي هراني ابريكا لكايا اغاره وي هراني ابريكا اني مني اغاره وي هراني ابريكا كيميلا شدى كيميلا اذا اذا رميا ادوينه تتاكد ميرا موضه لنوسيان غفيالي بريني بودي بريني بوزا يودي شنين كتي شدو بيكوي هان يوجا دودي لغا بيكوني يهان ميما دودي لغا اوبا دقا يرنا دوما قوكو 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 نيجا قونا لو اوبا دقا ديكا دودي لغا اوبا دقا يرنا دوما قوكو قوكو نيجا قونا لو اوبا دقا ما دقا ما دودي لغا بطري بياشي أبونه أغاروا يودي لزا مميشي جاكومي ويهران دي نيشان جاكوم دي فينا أغاروا يودي لزا مميشي جاكومي ويهران دي نيشان جاكومي อปริตาจงวายุจงวาลิสาผู้ไม่ใช่จะไปตวัญญุไกลดอสีดาไม่ใช่จะไปวิหารดินิไทจะโกอิตะเมมะคุณิปันตะเมกะหุสระณินบอเตยรอมะอบอ၌อกาโรวะมะลิสาจะโกมุยวิหารดินิไทจะโกอิอปริตามะญุไกลไฉนดอสีดาใช่จะโกยวิหารดินิไทจะโกอิตังเอริยะตังกะโรอบอ၌อกาโรวะมะยุติจะโกมุยวิหารดินิไทจะโกอิอปริตา ดงวะหมญุกั้นไฉนผู้สิทธะไม่ใช่จะก้มมุ่ยวิหารันติณีไฉนจะก้มอิลิขายะติขะตองยะอัจฉิญญะเนอากาละวะยุติลิสาผู้ไม่ใช่จะก้มมุ่ยวิหารันติณีไฉนจะก้มอิอัปปะเดตะดงวะยุติผู้ไม่ใช่จะก้มมุ่ยวิหารันติณีไฉนจะก้มอิอิญญะเมญะอัจฉิญญะตุติโตอะอังกาละวะไม่ยุติจะก้มนี้ผู้วิหารันติณีไฉนจะก้มอิอัปปะเดตะดงวะยุติผู้ญุกั้นไฉนผู้ไม่ใช่จะก้มมุ่ยวิหารันติณีไฉนจะก้มอิ ငါဘယ်လိုအရင်းဆက်ပြန်ရှိတယ်လို့ဒီလိုမထင်နဲ့သာသနာမှာနေကြပြီဆိုရင်နော်အဲ့တော့ငါဖျားပြိဋိဘံစံပြီးတဲ့အချိန်ခါမှာစိတ္တကိမိလာညဟန်ရောက်ကြတယ်ညဟန်မိမတယ်ယရဏသုံးပါးကိုကိုယ်ကိုယ်စိတ်ကနေတဲ့လူဥပဒကတရားကလေလူဥပဒိကဒိဋ္ဌိကမတွေရှိကြတယ်အဲ့ဒီပုဂ္ဂိုလ်တွေဟာဘုရားရှင်ဘောနဲ့ယောသိလေးစားတဲ့စိတ်ထားတုံးဝညုတ်ကိုင်းဆိုင်နေတဲ့စိတ်ထားမရှိကြဘူး တရားတော်ဘောနဲ့ယုံနေလေးစားတဲ့စိတ်ထားတုံးဝညုတ်ကိုင်းဆိုင်နေတဲ့စိတ်ထားမရှိကြဘူးမင်္ဂရောဘောနဲ့ယုံနေလေးစားတဲ့စိတ်ထားတုံးဝညုတ်ကိုင်းဆိုင်နေတဲ့စိတ်ထားလည်းမရှိကြဘူး
ဒီလာကျင့်စဉ်သမာဓိကျင့်စဉ်ဝိညာဉ်ကျင့်စဉ်နဲ့အပေါ်နဲ့ယောသိလေးစားတဲ့စိတ်ဓာတ်တုံးဝညုတ်ကိုင်းဆိုင်ကြီးတဲ့စိတ်ဓာတ်မရှိကြဘူးအချင်းချင်းတပါးတိတပါးကိုလည်းယောသိလေးစားတဲ့စိတ်ဓာတ်တုံးဝကိုင်းညွတ်တဲ့စိတ်ဓာတ်မရှိကြဘူးအဲဒီလိုမရှိကြရင်ဘာဖြစ်မလဲအယံခေါ်ကင်းမီလာဟိတို့အယံပြည့်စျော်ယေနာတထာကေတိပြိဋိဘုဒေသတ္တမနာစိရာတိတိကိုဟောဒီကိမီလာချက်သာကိမီ
Lapiati. Brini Mudi, Brini Bawisan, you think Chunjing Gadi, he thought that a Matama, don't get another Hodi. See that he did got Jamis, what did a Mushidina Hodi, Makife. But he do to the Yachi Bosi that he do a young Yadiga, Yanko Idi Vendi. Bobbisia do a bit of one need a young Yadiga, Yanko Idi Vendi. A young Banaku Yale, Nagu, no? Yes, Rabia Abonet, you the Lizamu, Mashibu, you can change it, Sita, Mashibu. The other Abonet, you the Lizard, Sitale, Mashibu, you can change it, Sitale, Mashibu. Langara Abonet, you the Lizard, Sita, Mashibu, you can change it, Sitale, Mashibu. Dila Jinze, Romadi Jinze, Vinia Jinze, Cosu Ade, Dicadoya, Jimia Abonet, you the Lizard, Sita, Mashibu, you can change it, Sitale, Mashibu. A chinny, Devane, Deva. Do not do. You the lizard, Sitale, Mashibu, New Gation, Sitale, Mashijabu, Elo Mashivene, Lizalaroma, Litangem, Solution. Nabia Brini, Sambide, Nogala, Majami, Achingala, Adrema, Dizalma, Domia, Dalaragi, Ashi Madi Dambek, Guevio Golime. Padunga, Yisay of Malay. Bizi Dampin, Dalaroma, Nidin, Laminidimula. Anything Dampin, Nidabido. A change divine and the no? But do go my youth, Liza, Machine, but do go my Yemen. Any bones on it, other than my name. Payashi, another yee, Quebjo, Madonna, Quebjo, Bonne, the Chandra Bogurigan, another Quebba on that low name, Malum name, no? Mother, not when my need any day, Bogurigan, that he did another yee, Quebba on low name, Jada, Chile. Hero, who came my young Jadi or Chile, Yami Maga, Machido, Yami Maga, Machine, and Dilajini hai yami ma yama wimbido, dini vare, no? Tajan. Ladana no way of genius, Rogim Yagale, Dima, du Taja, vare. Dilo, Yahani of Yali, a change in the vane, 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 ရှင်ဒီလေသာသနာတော်ကြီးဝေဇေကျင်လားလို့ထပ်ပြီးဘုန်းကြီးကမေးလိုက်ရင်ဘယ်လိုများဖြေကြမလဲဒါကတော့နားထောင်ကောင်းအောင်ပြောတာပဲဟုတ်တယ်မလားမဝေဇေကျင်လို့ရှိရင်တော့ဘာလို့ရမလဲခရီးအဘုန်းနဲ့ယုဒိလိဇာတဲ့တုံးဝယုဒိတဲ့စိတ်ထားရှိရမယ်ညုကန်းချင်းတဲ့စိတ်ထားရှိရမယ်တရားတော်အဘုန်းနဲ့ယုဒိလိဇာတဲ့စိတ်ထားရှိရမယ်ညုကန်းချင်းတဲ့စိတ်ထားတုံးဝယုဒိနည်းတဲ့စိတ်ထားရှိရမယ်နာကအ
ကျောင်းနဲ့ကျောင်းဆိုကြပါစို့နော်အဲ့ဒီမှာ ဘုရားဝိယဝိဇ္ဇဗုဒ္ဓဝိယဝိဇ္ဇတွေကိုအပြင်းမှန်ခံပြီးတော့အလုံးလုံးနေတဲ့ခွန်ကြီးတွေတဲ့။တလောက်တော့ကြီးကျယ်တဲ့ကောင်းမှုကုသိုလ်ကိုပြုလုပ်နေတဲ့ပုဂ္ဂိုလ်တွေညစာစာညစာစာတဲ့အပြုတ်ကဘာမှမပြောပါတော့ပါဘူးတဲ့။ဒါကြောင့်ကြီးကျယ်နေတဲ့ကောင်းမှုကုသိုလ်ကြီးတွေကဒီအသေးခွဲလေးကိုဖုံးသွားလိုက်မယ်။ဒါကြောင့်ညစာစာတဲ့အပြုတ်ကဘာမှမပြောပါတော့ပါဘူးတဲ့။အဲ့
ပညာကျင့်ခြင်းကိုတကယ်ဖြစ်ခြင်းမယ်ဆိုပြီးတော့ယုံနေလေးစားတဲ့စိတ်ဓာတ်တုံးဝညုတ်ကမ်းရှင်းတဲ့ဒီစိတ်ဓာတ်ရှိခဲ့မယ်ဆိုရင်သန္တာရောဟာအရှိခိုင်ကတိတ္တနိုင်တဲ့သဘောတော့ရှိပါနော်အဲ့ဒီစိတ်ဓာတ်ကမရှိတော့ဘူးတိလကျင့်ခြင်းကိုတကယ်ဖြစ်ခြင်းဖို့ဓမ္မတိကျင့်ခြင်းကိုတကယ်ဖြစ်ခြင်းဖို့တုံးဝယုံနေတဲ့စိတ်ဓာတ်လေးစားတဲ့စိတ်ဓာတ်ညုတ်ကမ်းရ
မှုမရှိဘူး။ဘုန်းကြီးချင်းချင်းလည်းရိုသေမှုတော့မှုမရှိဘူး။
You're not the Mago was he got it, Lou, but the Gadega, Kenyan, and the one for you, they put Machibu. Liza who, Machijau. Lou, but the Gama, a Kenyan, and the one for you, they put Liza who is a Machijarabu, Machijarabu solution, and these are not a shaking that Dina Omar, Machina. Badna Gwaji, a junction, Casillo. Nana Zraga, Piazzi, and somebody who doesn't look cover. Piazzi, and Zumago, Dana Koro, Piazzi, and somebody who didn't show the king of Matila Jinzi, Lamali Jinzi. ပင်ညာကျင့်စဉ်သို့ပြီးကျင့်စဉ်သုံးခုထွက်လာအဲ့ဒီလိလကျင့်စဉ်တမန်ကျင့်စဉ်ပင်ညာကျင့်စဉ်သုံးခုကိုသိခါသုံးရလို့လဲခေါ်ပါတယ်သာသနာမှာမိတဲ့နေထိုင်တဲ့တရောကောင်းမှန်ကရင်ကျင့်ရမယ်ကျင့်ဖို့ပฏิပတ်တယ်ဖြစ်လို့သိခါလို့ခေါ်တယ်ဒီသိခါသုံးရအကျင့်များအပေါ်နဲ့ရိုသေမှုတုံ့ဝမှုလိမ့်စားမှုကြီးညိုမှုမြတ်လို့မှုညွတ်ကိုင်းရှဲမှုမရှိတော့ဘူးဒီသာသနာတော်ကြီးဆက်လက်ပြ
ဒီနေ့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 ဒ
ဒီကောကြမြင့်စွာတိရာနိရှိသည်ဟောဒီဖြစ်နိုင်၏။ဗာဒီဘုံတော်နေဝန်ထွန်းလင်းတော့ဘာတော်မူပါပြီတော်မြတ်စွာဘုရား။ဘောဟိတုထိုကဲ့သို့သာသနာတော်အရှိခိုင်ခံဒီတဲ့အောင်တည့်ရဲ့ဖြစ်စေနိုင်တဲ့ဟိတုအကြောင်းတရားဒီကကောပနာအဘေပါနိ။ဘောဒီစီဟောထိုကဲ့သို့သာသနာတော်အရှိခိုင်ခံဒီတဲ့ဘုရားအဘိထုတ်ပန်နေတဲ့ဖြစ်စေအကြောင်းတရားဒီကကောနုကောအဘေပါနိ။